တရက်မှာယေရှုချစ်တဲ့တပည့်တော်ယောဟန်ကကောင်းကင်နိုင်ငံရဲ့ဗျာဒိတ်တော်ကိုရတယ်။သူဗျာဒိတ်ကျမ်းကိုသူရေးသားခဲ့တယ်။အဲ့ဒီကောင်းကင်မှာသူရောက်တဲ့အခါမှာအလွန်ထူးဆန်းတဲ့မြင်ကွင်းတစ်ခုကိုသူမြင်ရတယ်။ကျွန်မနဲ့အတူတူကြည့်စေချင်တယ်။ဗျာဒိတ်ကျမ်းခန်းကြီး၁၉ကိုအငယ်၆ကနေပြီးတော့တဖန်တော်ဟာလေလုယာအနန္တတကုန်းပြည့်စုံတော်မူသောသာဝရအရှင်ငါတို့ဖျားသခင်သည်စိုးစံတော်မူ၏ငါတို့သည်ဝမ်းမြောက်ရွှင်လန်းကြကုန်အပ်ဂုဏ်တော်ကိုချီးမွမ်းကြကုန်အပ်အကြောင်းမူကားသိုးတငယ်၏မင်္ဂလာဆောင်ပွဲကိုခံချင်ရှိပြီသူ၏မိမသည်ကိုယ်ကိုတစားဆင်မီဟုစီဝဲသောသူအများတို့၏အသံသမုတ်တရားသံပြင်းစွာသောမိုးကြိုးတန်ကဲ့သို့ငါကြား၏ထိုမိမသည်စင်ကြယ်ပြောင်လက်သောပိတ်ချိုးကိုဝတ်ဆင်ရသောအခွင့်ကိုရ၏ထိုပိတ်ချိုးမူကားတန်ရှင်းသူတို့၏ဖြောင့်မတ်ခြင်းဖြစ်သည်ကောင်းကင်တမန်ကလည်းသိုးတငယ်၏မင်္ဂလာဆောင်ပွဲသို့ဖိတ်ခေါ်ခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏ဟုရေးသားလော့ဟုဟူ၍၎င်းဤစကားသည်ဖျားသခင်၏နှုတ်ထွက်စင်စစ်ဖြစ်၏ဟူ၍၎င်းငါအားပြောဆို၏ငါသည်ထိုသူကိုကိုးကွယ်ခြင်းကသူ၏ခြေရင်း၌ပြည့်ဝ၍သူကလည်းမပြုတ်ပါနှင့်ငါကသင်၏လှုပ်ဖော်ဆောင်ဘက်ဖြစ်ယေရှု၏တည်တည်ခံတော်မူချက်ကိုဆောင်သောသင်၏ညီအကိုတို့၏လှုပ်ဖော်ဆောင်ဘက်လည်းဖြစ်ဖျားသခင်ကိုကိုးကွယ်လော့အကြောင်းမူကားပရိုဖက်ဟောသောစကားချက်သည်ယေရှု၏တည်တည်ဖြစ်သည်ဟုငါအားပြောဆို၏အာမင်ဟာလေလုယာဒီတန်ဇာဟာပရိုဖက်နော်ယောဟန်ကမြင်တွေ့ရတဲ့ယူပါယုံဖြစ်တယ်သူမြင်တွေ့ရတဲ့ယူပါယုံကအယံကိုခန်းနာတဲ့ကြီးကျယ်တဲ့အခမ်းအနားတစ်ခုကိုသူမြင်ရတယ်လူတွေပါဇက်ထဲကနေဟာလေလုယာဆိုပြီးတော့အတန်ကိုကြွေးကြော်နေတယ်ခုနကမိတ်ဆွေကြွေးကြော်တယ်လို့ပဲဝမ်းမြောက်ရွှင်လန်းစွာနဲ့ပွဲခံကြတယ်ဂုံတော်ကိုချီးမွမ်းကြတယ်အဲ့ဒီပွဲကတော့ဘာပွဲလဲဆိုတော့သိုးတငယ်ရဲ့မင်္ဂလာဆောင်ပွဲဖြစ်တယ်ဟာလေလုယာအာမင်ဒီအနေမှာကျွန်မမြင်ရတယ်ယေရှုခရစ်တော်ဟာဘလောက်ထိတောင်မှအဲ့ဒီပွဲကိုစောင့်မျှော်နေမလဲဆိုတာကိုကျွန်မတကယ်ပဲခံစားမိတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အချစ်ကောင်းခင်မှာအကြီးကျယ်အခမ်းအနားဆုံးပွဲတစ်ခုလည်းဖြစ်တယ်ခမည်းတော်ကိုယ်တိုင်ထိုနေ့ရက်ကိုစောင့်နေတယ်ယေရှုခရစ်တော်ကလည်းထိုနေ့ရက်ကိုမျှော်လင့်နေတာဖြစ်တယ်အာမင်အဲ့ဒီမှာမင်္ဂလာဆောင်ပွဲကိုဝင်ရမယ့်သူတွေကဘယ်သူတွေလဲဆိုတော့ဖျားသခင်ရဲ့သူတို့သမီးတွေဖြစ်တဲ့ယေရှုခရစ်တော်ရဲ့သူတို့သမီးတွေဖြစ်တဲ့သင်နဲ့ကျွန်မတို့ဖြစ်တယ်အားလုံးပဲအဲ့တော့ယောက်ျားလေးတွေလည်းပါတယ်โอเคအချို့လူတွေကိုယ့်ကိုနော်ယေရှုခရစ်တော်ရဲ့သူတို့သမီးဆိုတော့သိပ်ပြီးတော့နော်မသိသေးတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်စတင်ပြီးစားတင်ပြီးတော့ဒီအရာကိုအသားကြအောင်လုပ်ပါလို့အားပေးချင်တာဖြစ်တယ်။ဘာကြောင့်လဲဆိုကျွန်မတို့အားလုံးဟာတနေ့ကျရင်ထိုသိုးငယ်ရဲ့မင်္ဂလာဆောင်ပွဲကိုဝင်ရမှာ။အဲ့ဒီမင်္ဂလာဆောင်ပွဲဟာအလွန်ခမ်းနားတယ်။ဘယ်လောက်ထိခမ်းနားကြီးကျယ်လဲဆိုလို့ရှိရင်ယောဟန်ကိုယ်တိုင်အဲ့ဒီမြင်ကွင်းကိုမြင်လဲမြင်ရောတခါတည်းဖခင်ရဲ့ဘုန်းတော်ကိုမြင်လွန်းလို့ကြီးမြတ်လွန်းတဲ့ဘုန်းတော်ကိုမြင်လွန်းလို့ရှေ့မှာရှိတဲ့ကောင်းကင်တမန်ကိုတော့တခါတည်းပြတ်ဝတ်ချပလိုက်တယ်တကယ်တော့နော်ယောဟန်ကယေရှုဘယ်သူလဲဆိုတာသူကောင်းကောင်းသိတယ်။မြေပြင်ပေါ်မှာရှိတဲ့ကယေရှုနဲ့အရင်ယဉ်နေခဲ့တဲ့ပုံကိုပဲ။သူဟာ theology အရာသူနားလေတယ်။ထာဝရဘုရားကိုပဲကိုးကွယ်ရမယ်။ကောင်းကင်တမန်ကိုမပြတ်ဝရဘူးဆိုတာသူနားလေတယ်။ဘာဖြစ်လို့အဲ့ဒီယောဟန်ကအခုသူ့ရဲ့လှုပ်ဖော်ဆောင်ဖက်လိုမျိုးဖြစ်နေတဲ့ကောင်းကင်တမန်ကိုဘာဖြစ်လို့ပြတ်ဝပလိုက်တာလဲဆိုတော့သူမြင်ရတဲ့မြင်ကွင်းကအရန်ကိုခန်းနာလုံးလို့ဖြစ်တယ်။ So glorious ဖြစ်တယ်။အရန်ကိုကြီးကျယ်ခန်းနာလုံးလို့မိတ်ဆွေသိလားထိုသိုးတငယ်ရဲ့မင်္ဂလာဆောင်ပွဲဟာအလွန်ပင်ကြီးကျယ်ခန်းနာမှာဖြစ်တယ်။ထိုမင်္ဂလာဆောင်ပွဲမှာရှိတဲ့ဘုန်းတော်ဟာအလွန်ပင်ကြီးကျယ်ခမ်းနားမှာဖြစ်တယ်။အာမင်။ဒီနေ့မှာကျွန်မကဒီသိုးတငယ်ရဲ့မင်္ဂလာဆောင်အကြောင်းကိုပြောချင်တယ်။အထူးသဖြင့်တော့ထိုမင်္ဂလာဆောင်မှာဝင်လာတဲ့ယေရှုရဲ့သရိုးသမီးထိုသရိုးသမီးရဲ့အသက်တာအကြောင်းကိုကျွန်မပြောချင်တယ်။ဒီမှာပါမြင်ရတဲ့လေဆိုတော့ပထမဦးဆုံးမှာထိုမင်္ဂလာဆောင်ပွဲနဲ့ပတ်သက်ပြီးတော့ကောင်းကင်တစ်ခုလုံးကချီးမွမ်းနေဆိုတာကျွန်မတို့မြင်ရတယ်။Hallelujah ဆိုရစကလုံးနဲ့စပြုတယ်ပြီးတော့ဖခင်သခင်ကိုချီးမွမ်းကြကုန်အံ့လို့ तू ကဖိတ်ခေါ်တယ်ဘာအကြောင်းမို့လို့ချီးမွမ်းရမလဲဆိုတော့နံပါတ်1အနေနဲ့ငါတို့ဖခင်သည်စိုးစံတော်မူ၏ Hallelujah ဘာကြောင့်မို့လို့အဲ့ဒီကောင်းငင်တစ်ခုလုံးကလူတွေအသက်ကြီးသူတွေကတကယ့်ကိုဖခင်သခင်ရဲ့ကောင်းငင်တမန်တွေရောအားလုံးကဒီပွဲမှာဖခင်ကိုအားလုံးကချီးမွမ်းကြတယ်ဘာကြောင့်မို့လို့လဲဆိုတော့ဖယားသခင်သည်စိုးစံတော်မူ၏အာမင်ကျွန်မနဲ့တူဝင်ခံမအောင်ဖယားသခင်သည်စိုးစံတော်မူ၏
It is the Gaga Jamaru Miji Male Pyoyame. A coolo cacane de Chimale Pyoyame. Beloving cacane busy. Payad Kingha, Palimo Machine, Zebe Pite. Payad Kinga, a ya alloy at Tama Sosan is Ebe. Lure alloy at Tama Sosane. Yoga with another alloy at Tama Sosane. Did the Nari alloy at Tama Yeshu Shini did it. Hallelujah. That don't Jamaru di Hallelujah, Lu Payad King with Chimuan did it. Amen. Pedu gama payaya bono go yo ang lolo miyao. Tawara assessa. To payad gen de bari gadali. Tawara so sanelo. Wink and jink kayame du pide. Amen. Hallelujah. Hallelujah. Dikala mabe makabu. Kaba assessa payad kendi. Belim boma shime du pide. So, juma rejansa. Gibiro juma rumiare. Jamali, paja molo. Dino go badogo. Ayan the bojale is rob. Dino go badogali. Jamari a songo jobiobi. Amen. Jamaru, a soma omia mesura, three tapi da pietedra, a cool chama, chom yar pitanari, lagar, jamaru muzia, jam shoe pite. Amen. Soma, jamaru di, omia me. To chiche canari payat can poema women, payat can is so sanomu elo, jamaru ha juijo ya oma pite. Amen. But dudia, pajamolo along a juijo ja the lazer. A jamuga, toting in Mingala Sampuego, canjin shibi. Dudia, Nina, through Pajamulu Juijo de Lazo, toting in Mingala Sampite Edward. A dimatonha is the galoni de lar, toting in Mingala Sang. Pensin, she in Mingala Sang Lul and Matombu, Shimbe in Mingala Sang Lul and Matomu, toting in Mingala Sang. Lamb of God, look over it, toting Ezra. Yeshu Christo, toting in Nina. ต้องนองท่าเลยชิมเบียนนี่เนี่ยเลยเยชูอ่ะแม่เลยพยานนี่เนี่ยเลยแม่เพนซินโอตุเรมาเลยตุปาเลยเออจิมารุเยชูต้องนองลอยอะไรสกลงนี่อมยายเรมาบาจามุโลดีมาโยหังอ่ะดีสกลงโอตุต้องนองอย่างเลยก้องเงี้ยมาดีสกลงโอตุบาจามุโลจ้าชาโตตุเรบัจเจทีกันทั่วลาเราตุจ้าอย่างเลยเยชูอ่ะจิมารุเนี่ย ทงมิงลาสังเวกเวเนคัมมาจมารุเยโตตงเงอันนี้เนี่ยจมารุอัตวอโพคาโกเปโดดูฮาเลลูยาอีพายคันยิงงามาเปียวเลยอัจฉริยะเคมโบนี่ฮะมิมิเยชิดเดซนีเดอัตวตรุเยอัตตะโกเปดโลเบเยชูวาอัตเนนออัตวตุเยอัตตะโกเปดเลยเยชูวาตุเยอัตเนนออัตวปวาตะคูโลโกเลดาวน์โหลดเลยปวาตะคูโลโกอันนั้นเลยแล้วจมารุตุเยนัมเมกูโตตงเงลูโทเนียมาต้องเปียวเลยฮาเลลูยา โตดึงเงยมิงลาสังผิดเดอตั่วอาเมนเอ้อจมารุตีบ่ลูเรจมารุอตั่วอย่าอาลงเยชูไปเดจมารุอตั่วอย่าอาลงโอตุอันไปเกตุยอัตตะตุยอตวยตุยนาจินจินอาลงโอตุคันไปเกเดบาจังมุเลยซอจมารุโกเต็จฉิลูผิดเด ฮาเลลูยาแต่จะมาเล่าเงี้ยจะคุยเรื่องอะไรเยชูก็ชิมันจ่ายเก้าเงี้ยจะคุยเรื่องอะไรฮาเลลูยาลูกโอจ่ายพระเจ้ามาเล่าเลยส์ว่าพยายามที่นี่ตัวเองรู้ตั้งมีก็ชิดเลยตัวชิดเลยตัวเองรู้ตั้งมีก็เยชูที่จะเก่งก็ชิดเช่นเดียดอ่ะเดี๋ยววันนี้สามมิลลิเมตรที่อยากกูรู้เรื่องมีเนี่ยข้ามามาชิมวันนี้มันยังไงมึงพี่เด้ฮาเลลูยามิงลาสามมาอาลงอ่ะวันนี้เอาไปจ่ายเดี๋ยวเว้ยเก้าเงี้ยจะคุยเรื่องมาชีเร่เก้าเงี้ยจะมัน
ကိုကိုတစားစင်ပြီဟာလေလုယာသူရဲ့မိမဖြစ်တဲ့သူရဲ့မိမဆိုဘာတူလဲမိဆွေနဲ့ကျမအသင်းတော်ယုံကြည်သူတွေသူရဲ့အသွေးတော်နဲ့ရွေးပြီးဝေထားတဲ့သူရဲ့သရိုသမီးတွေဟာကိုကိုကိုတစားစင်တဲ့အတွက်ကြောင့်အင်္ဂလိပ်လိုတော့ဒီလိုပြောတယ် She make herself ready သူကိုယ်သူအစင်သင်ပြင်းတဲ့အတွက်ကြောင့် तू हाँ मिंगला सांपुए को विंबो यं अट्वा असंतम पिछे नेरे अट्वा जा आलोंगा काऊंगे तो खुलोंगा चीमन जारे तो चीमन जन जाऊंगे तो उन्हें खुशी बार पर हमारे को प्यार के सोसा ने अट्वा दूधिया अने ने तो तंगे ये मिंगला सांपे डे अट्वा तड़िया अने ने द्रोध मिहा तू को तू असंतम पिन थारे अट्वा जा Kanago to Kulongo Mye Jibo Ma Pya Wala Yare Ti Bone Pye De Pwe Pye De To Pwe Wo Me Sui Ne Jema Ha Wen Yame A Chalo We Wen Yama Mho Bu Tim Ba De Pyo Bang To Pwe Nga Wen Yame
Amen. အဲ့တော့ဒီဘုံတော်ဒီကြီးမြတ်တဲ့ဘုံတော်တွေကိုသူဟာယောဟန်ကမြင်လဲမြင်ရောသူနောက်ထပ်ဘာကိုမြင်လဲဆိုတော့အလုံးမဲ့ဘုံနဲ့ပြေးွားတဲ့သရိုသမီးကိုသူမြင်တယ်သရိုသမီးဟာသူ့ရဲ့အသက်တာမှာယေရှုခရစ်တော်ရဲ့ဘုံနဲ့ပြည့်နှက်နေတာကိုသူမြင်တယ် She is ready. သူမဟာအစံသဖြင့်နေတယ်သူရဲ့သရိုသမီးဟာလုံးဝအစံသဖြင့်နေပြီးတော့ယေရှုရဲ့ဘုံယေရှုရဲ့ကာရက်တာယေရှုရဲ့တကိုးနဲ့ပြည့်စုံတဲ့သရိုသမီးကိုသူတွေ့ရတယ်မိစေတိလားဒီနေ့မှသင်ဟာမပြည့်စုံတဲ့လူဖြစ်ကောင်းဖြစ်နိုင်တယ်အားနေတဲ့လူဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဘုရားခင်ကကျမတို့ကို glory to glory ဘုန်းတော်တဆင့်ကနေတဆင့်တို့ဆွဲခေါ်သွားချင်တာဖြစ်တယ်တနေ့မှာသူနဲ့ကျမတို့ပြန်ပြီးတွေ့တဲ့နေ့မှာဘုန်းနဲ့ပြည့်ဝတဲ့သရိုသမီးအဖြစ်ကျမတို့ဟာဖြစ်ဖို့ရန်အတွက်မြေကြီးမှာကျမတို့ကိုသူဟာပြင်ဆင်စေခြင်းတယ်အာမင်အဲ့ဒီမှာသရိုသမီးဟာသူ့ကိုယ်သူအစဉ်သက်ပြင်နေတယ်ဆိုတော့ကျမတို့တွေ့ရတယ် She make herself ready Okay အဲ့ဒီပြောရမယ်ဆိုလို့ရှိရင်သူသရိုသမီးတယောက်ကမင်္ဂလာဆောင်ပွဲဝင်တဲ့ခါမှာပြင်ဆင်တာမြင်ဘူးတယ်မလား ကျမတို့တင်းတို့မှာဆိုမင်္ဂလာဆောင်ပွဲတွေရှိတယ်အဲ့ဒီခါမှာသရိုသမီးတွေကဟာအပြင်ဆင်ဆုံးပဲဖြစ်တယ်တရက်ပဲသရိုပြင်တာမဟုတ်ပါဘူးเนาะအဲ့ဒီနေ့မှာမိတ်ကလေးပါလေးပြင်ဟလာအဲ့လိုပဲမဟုတ်မတိုင်ခင်နေ့ရက်တွေကသူရဲ့စိတ်နှလုံးကိုသူပြင်ဆင်တယ်ငါအိမ်တော်တွေဖြစ်လာရင်ဘယ်လိုမျိုး commitment ပေးရမယ်ဆိုတဲ့အရာဟလာငါတို့ငါတူတွေမဟုတ်တော့ငါတို့ကနှစ်ဦးဖြစ်လာတော့မယ်ဆိုတဲ့စိတ်ပိုင်းဆိုင်ရာပြင်ဆင်မှုတွေသူလုပ်ရတယ်ဒီအပြင်သူခန္ဓာပိုင်းဆိုင်ရာပြင်ဆင်မှုတွေသူလုပ်ရတယ် သတ်သဖြင့်မို့သရိုသမီးတယောက်ကိုကျမတို့ကြည့်တဲ့အခါမှာခန္ဓာစိတ်ဝိညာဉ်သူတို့ဟာပြင်ဆင်ရတယ်ဒီလိုပဲဒီမှာလဲယေရှုခရစ်တော်ရဲ့မင်္ဂလာဆောင်ပွဲကိုဝင်မဲ့သရိုသမီးဟာလဲသူ့ကိုယ်သူအရာရာမှာပြင်ဆင်နေတယ်ဆိုတာကိုကျမတို့မြင်ရတယ်ဘာကြောင့်ကျမကဒီထာဝရကာလနဲ့ဆိုင်တဲ့အရာကိုဒီနေ့မှပြောသလဲဆိုတော့ဖခင်ကယောဟန်ကိုပြောသလိုပဲဒီ prophet ပြုချက်ကိုနားလေတဲ့သူတွေပညာရှိလိမ့်မယ် ဒီ prophet ပြုချက်ကိုစတဒီလုပ်တဲ့လူတွေကပညာရှိလိမ့်မယ်သဘောကဘာလဲမြေကြီးမှာနေတဲ့စင်မှာကျမတို့ဒီပညာနဲ့အသက်ရှင်နိုင်ဖို့ရန်အတွက်ထာဝရကာလနဲ့ဆိုင်တဲ့အရာတွေကိုအခုခရေကနေပြီးလေ့လာဖို့ရန်လိုအပ်တယ်သိဖို့ရန်အတွက်လိုအပ်တယ်ပညာနဲ့ဒါမှပဲမြေကြီးမှာအသက်ရှင်နိုင်မယ်ဒီကာလအတွက်ပြင်ဆင်နေတဲ့သရိုသမီးဟာ ယခုကာလမှာခရေကဘင်းလင်ပြင်ဆင်ရမယ်။ထာဝရကာလရောက်မှပဲစတင်ပြင်ဆင်ရမှာမဟုတ်ဘူး။ယခုကာလခရေကဘင်းလင်ပြင်ဆင်ရမှာဖြစ်တယ်။ကျမတို့မဿဲခန်းကြီး25ကိုကျမတို့ကြည့်ကြည့်မယ်။ဆိုရင်ကျမတို့မဿဲခန်းကြီး25ဟာပညာရှိတဲ့သရိုသမီး9ယောက်နဲ့ပညာမဲ့တဲ့သရိုသမီး9ယောက်အကြောင်းကိုကျမတို့မြင်ရတာဖြစ်တယ်။ဒီကျမ်းစာမှာကြည့်ကြည့်ခရေကနေဖျားသခင်ဒီမင်္ဂလာဆောင်ကိုဝင်တဲ့သရို
ကျမတို့ရဲ့ဘုရားသခင်ကိုခံရတယ်အဲ့တော့ကြည်ကြည်မယ်ဆိုရင်ဘုရားသခင်ကကျမတို့ကိုပြင်ဆင်တဲ့သရိုသမီးတွေဖြစ်စေခြင်းနဲ့မပြင်ဆင်ဘူးဆိုရင်ထုံမင်္ဂလာဆောင်ကိုဝင်ခွင့်ရမှာမဟုတ်ဘူးကျမတို့ဒီတိုးတငယ်ရဲ့မင်္ဂလာဆောင်ကိုဝင်တဲ့အခါမှာတကယ်ကိုပညာရှိတဲ့သရိုသမီးဖြစ်ပြင်ဆင်ပြီးတော့သွားဖို့ရင်ဘုရားသခင်အလိုရှိရဖြစ်တယ်အခုတလုံးမှာဘုရားသခင်ကျမတို့ဒ
ngaye throw the me pity at dinner. Cinema, so we jamago, a metin is a gabure, jama no go better lay la de carimas the gabure. Pinsin jan, they go ye jibari, masui. Jamaro mapinsin muso in, but loud on my son shun tales or alon di. Uma subazo, tinga, dinema, siwai ya, the zone de yaune, agreement lobby, no sajo ribari chopo and rashi. Tamitin sajo clay to cool, mapinsin ane, they mount yum yas was son shun nine. Hola mo bula. Pinsin bullet to cool cho you and light ane. Song show Muriha, a young or meado at that day. Ubu Majama dinema, they are hoyame. Damajama coaching the Ayama Tadebu, Jamama Pinsin Tabu, Hoame de Yahoja Meshibu. Ainty Uzala Jamama Pinsin now, Ayabu Majama, a name is so ye. Jama, but loudy now, a shack wemele. Hola Mobula Mazue. Tomorrow, Mapian say, a shack waited. Mapian say, Song show Muri, a young or Jimare. The Kali Majama Rapure, Hapin Sierra, a yampe mane. Pian Sierra, a poor cut thing yard, a lieutenant. Tabame, tomorrow, Matida Yaga, Mapian saying, pay a me a poor car, a little down boom yarny, did it.
အဲ့တော့ကျမတို့ကပြင်စင်မလို့တယ်သိုးတငယ်ရဲ့မင်္ဂလာဆောင်ကိုဝင်မဲ့သူဘယ်နှစ်ယောက်ကဝင်ကြလဲငါမဝင်ဘူးเนาะဘေးမှာပဲငါနေမယ်ဆိုတော့အဖွဲ့တွေမှာပါဂျင်နေဆိုတော့သဘောပဲပညာမဲ့တဲ့သူတို့သမီးငါးယောက်လိုမျိုးမပြင်စင်မဲနဲ့နေခြင်းနေဆိုတော့သဘောပဲဒါပေမဲ့တကယ်မင်္ဂလာဆောင်ကိုဝင်ခြင်းနဲ့သူဖြစ်တယ်သို့သိုးတငယ်ကိုသင်ချစ်တယ်သို့ယေရှုခရစ်တော်ကိုသင်ချစ်တယ်
ပြင်ဆင်ထားသောသူတို့သမီးဖြစ်တယ်ပြင်ဆင်ထားသောသူတို့သမီးကပဲထိုသိုးတငယ်ရဲ့မင်္ဂလာဆောင်ကိုဝင်လို့ရတယ်ကောင်းကင်ရောက်မှပြင်ဆင်လို့မရတော့ဘူးเนาะကျွန်မပြောမယ်ကျွန်မတို့ဒီမြေကြီးမှာခရီးရပြင်ဆင်ရမယ်ပြောမအောင်ကောင်းကင်ရောက်မှပြင်ဆင်ရမှာမဟုတ်ဘူး ကျမတို့ပြင်ဆင်နေဆိုရင်ဟလာပါလေအင်ဂျီလေးပြင်ဆင်နေမိတ်ကပ်ပြင်ဆင်နေဆိုပြီးတော့အဲ့ဒါပဲထင်တာမဟုတ်ဘူးမဟုတ်ဘူးဖျားခင်ကျမတို့ကိုပြင်ဆင်ပါလို့ပြောရခါမှာမိတ်ကပ်လေးမှုပြင်ဆင်ခိုင်းတာမဟုတ်ဘူးเนาะတို့သမီးအင်ဂျီခံဝင်ရွေးခိုင်းတာမျိုးလုတ်ခိုင်းတာမဟုတ်ဘူးဒီခေတ်မှာဆိုတော့တို့သမီးတွေကပြင်ဆင်နေဆိုအင်ဂျီပြင်နေအလှပြင်နေစသဖြင့်မယ်ဒါပေမဲ့ယေရှ
ကျွန်တော်တို့ရဲ့ဘဝကိုပြင်ဆင်ရမယ်ဟုတ်အခုမြေကြီးခရေကပင်လင်ပြင်ဆင်ရမယ်တနေ့မှာခရစ်တော်နဲ့တွေ့ဖို့ရန်အတွက်ကျွန်တော်တို့ပြင်ဆင်ရမယ်ခရစ်တော်ပြန်ကြွလာတဲ့ခါမှာတွေ့တဲ့သူတို့သမီးဟာမေတ္တာနဲ့ပြည့်ဝတဲ့သူတို့သမီးဖြစ်နေဖို့လိုတယ်ခရစ်တော်ပြန်ကြွလာတဲ့ခါမှာတွေ့တဲ့သူတို့သမီးဟာ ပေးသိချင်းနဲ့ပြေးဝတဲ့သူတို့သမီးဖြစ်နေဖို့ရန်အတွက်လိုအပ်တယ်အာမင်ယေရှုခရစ်တော်ဟာကျမတို့အတွက်အရာရာကိုပေးဆက်တော်သူတို့သားဖြစ်တယ်အဲ့ဒီသူကအကောင်းဆုံးသောသူတို့သမီးကိုပြန်တွေ့ရဖို့ရန်အတွက်ခံထိုက်တော်သူဖြစ်တယ်အာမင် Hallelujah.သူဒီကျမတို့အတွက်အရာရာကိုပေးဆက်တော်သူကျမတို့အတွက်အကောင်းဆုံးကိုပေးခဲ့တော်သူသူဟာလေကျမတို့ရဲ့အကောင်းဆုံးကိုပြန်လဲပြီးတော့ခံထိုက်တော်သူဖြစ်တယ်ဒါကြောင့်မလို့သူကိုယ်တိုင်ကပြောတယ်အေဖာဩရစာအခန်းကြီး၅အငယ်25နဲ့26မှာဒီလိုပြောတယ်အချင်းယောက်ျားတို့ခရစ်တော်သည်အသင်းတော်ကိုချစ်တော်မူတကယ်သောသင်တို့သည်လည်းကိုယ်ခင်မုန်းကိုချစ်ကြလော့ထိုအသင်းတော်သည်တန့်ရှင်းလျက်အပြစ်ကင်းလျက်ရ
အသက်ရဲ့တင့်တယ်လျက်ရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားဆက်တာအံ့သောငါဒီမှာဗာပြောလဲအသက်ရဲ့တင့်တယ်လျက်ရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားဆက်တာအံ့သောငါအဲ့ရေရှုလိုချင်တဲ့အသင်းတော်ကအသက်ရဲ့မရှိတဲ့အသင်းတော်မျိုးခါရဲတော့အညစ်အကြေးတွေနဲ့ပြည့်နေတဲ့အသင်းတော်မျိုးမဟုတ်ဘူးအသက်ရဲ့ရှိသောအသင်းတော် He deserved the best. ပြောပါဦးကျမနဲ့အတူ He deserved the best. Amen. I will be the bride that prepare the best. Okay? Then ha account song pyin sin tha de thro thami phit me. Amen. Ar Yeshua pyo nau ko bet do yin nai se cho chin a phit sin che tan shin sei mi chang tho a tin naw a pho lo nga ko swon naw mu yi to ta ngai ga tu ko tu di ta chang blo tu swon nai di tho a tin naw ko a nyi a che de ye twon chin ni ne kin shin sei chin ne tho a tin naw ha a taye tin te de thro thami phit pho yan twa tu myo lin ne Yeshua account song ne thai tan ne Amen. ဒါပေမဲ့ جماعه အသက်တာမှာအရင်တုန်းက جماعه သရိုသမီးဟာသူပြင်ဆင်ရမယ်လို့ပြောတဲ့ခါမှာကိုပြင်ဆင်ရမယ်လို့ပဲထင်ထားတာဟုတ်တယ်လေအဲခုနကတော့လည်း جماعه တို့ဖတ်ခဲ့တယ်ဗျာဒိတ်16ထဲမှာပြောတယ် she make herself ready သရိုသမီးဟာကိုတစားဆင်တယ်လို့ပြောတယ် جماعه တို့မင်္ဂလာဆောင်တွေကိုကြည့်တဲ့ခါမှာသရိုသမီးတွေအားလုံးကသူတို့ကိုသူတို့ပဲပြင်ရတာလေဟုတ်လားဟုတ်တယ် make up ဆရာကတော့သူတို့ပြင်ပေးတာပေါ့နော်ဒါပေမဲ့လည်းအားလုံးကသူတို့ခါသူတို့ရွေးချယ်ကြတယ်အင်ဂျီသွက်သွက်တယ်သူကနဲ့သူတော့ပြင်ဆင်တယ်ကြိုတင်ပြီးတော့လာမယ့်နေ့ရက်တွေစိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာပြင်ဆင်မှုတွေအမျိုးမျိုးကိုသူပြုတ်ရတယ်သူတို့သမီးဟာသူ့ကိုယ်သူပြင်ဆင်ရတယ်မှန်တယ်အဲ့တော့ جماعه ထင်တာဟာငါ့ကိုဘုရားသခင်ကတန်ရှင်းစွာနဲ့မြင်ကျင်တာဖြစ်တဲ့အတွက်ငါတန်ရှင်းအောင်တက်ရှင်ရမယ်ငါစူးစမ်းပြီးတော့တန်ရှင်းအောင်လုပ်ရမယ်အဲ့လိုမျိုး جماعه လုံရင်းနဲ့ جماعه မောလာတယ် جماعه နောက်ဆုံးတီးလိုက်ရတဲ့အရာတစ်ခုကကိုယ့်ကိုပြင်ဆင်ဖို့ရန်အတွက်မတက်နိုင်ဘူးဖြစ်တယ်။ကျမကိုပြင်ဆင်ဖို့ရန်အတွက်ကျမမှာခွန်အားမလုံလောက်ဘူး။
Yeshua dia macam awak zaga piolar. Sarai, hote. Terus demi aku koko pinjai ama mana? Dah mengaya aku ni ne pinjai ama pade. Amin. Cuma orang payah ke mabab ini, be ayat aku mama jana. Payah ye wujud orang guru mabab ini, payah ke ye aku ni page mabab ini, be ayat aku macam orang mama jana mu. Payah cuma udem be de. Tengahaya terus demi pade. Me ye terus demi mingguan sah buai ko wimpo yang tu pinjai ne akama. Kau aku bayi mempinjam mana? Ngah mana adu pinjam bayi me? Pasal mula so Yesus tahu sura dulu demi adua Yesus tahu sura standar ka ayam niel none. Yesus tahu sura dulu demi standar ka Yesus abelu piole koko koko niem baby karang utanya me. Ayam kade cuma rujuk hula mohula. Ludiya adua koko koko niem baby bosa tika de. Koye jauza adomune koko koko niem baby amesua. Tapi melore kaisabe. Ludiya aku mahu memansusui de kapitua gangong kanjale. Biasa jara we mohula. Alu mohu buzurane biasa jara abjede. Koko koko niem baby bo ayam kade. Karang utamu apu kapi bosura kanaro lona me me. Yesus lona bosa tika de. Koko jauza mesum ya. Yesus korang standar ka ayam ni lono. Yesus apa orang nak ku gelati ngan nasi lima. Zati senam ya ku karai na yai thajabi. Tapi terus demi ku bapis sijil. Zati senari alung ku karai ma yai thara ku lujune. Cuma rumah yai naimu ku ane ku jauza mesum ya. Cuma rumah zati sedi ku cuma rumah uza baby atas senjara pihade. Koko jauza mesum mana naimu. Yesus standar ka koro cino alodai mpih bazine. Koro alodai mpih bazine sura pungzamyo. Yesus kata, kami roh ini zaka 100% na tau nai nih. Tapi cuma roh jauza atau mune so na tau nai lah. Na mat tau nai mu, hola. Cuma roh, piang macai busa ti deh. Tapi mele, lomi jar. Yesus ini sendaga, apa dia nai saino ya ma ati piame. Apa malu deh lucila. Apa gua malu cium, tapi mele lomi jar, hobula. Cicho doa deh cini sih. Orang objek diam ni ama ati pihak mesuain cuma orang dua dah meluere kisah tu kube. Perlu pihori Yesus kai ayak katanya cuma tu ko uza piam eh. Wow, mesuain senarai ba ayak katanya cuma tu ko uza pihak atas semua dah meluere kisah mahabu luye jauza atau mune semua pihnae. Yesus pihori todu di ngaja atas showin todu di atas ko tuaya lagi. Anak Yesus standar pihde todu atas ko show kaya me. Peniaga hari standar ko minai le. Kau yang atas go bayar laut deh di Yesus go cete lusa dekai go syabar. Piala mesuhi Yesus yang senjeng, Yesus yang nak mumiu, Yesus lojane nak mumiu go. Cuma orang yang zati jauza mune, lama pinsen me, terus demi atas go tu pinsen elok piala kama. Tu go bang jauza zati yang jauza atom mune suhi, mana nai mupi deh. Jangan tuan give up lo lali me. Kau roh ceno mana nai. Koro lojane pipi zone terus demi, koro lojane terus demi apa cina macam naik, cuma macam naik musuh biro piomi mati cari. Tapi Yesus ada yang macam apa pun biar jadi. Ada balas macam di prepare suruh segelung ni betawi macam lila rekama. Hebi elom yo prepare blue collar solution. Pak blue collar, pakha, pakha, okay pakha, P A, bukan pak. Ada di dah hebi segelung lo prepare tu apa. Tone sekarang pade, pakak, no? Erduga di segelung le ade bega, pinsen jenol le ade be yadlu, nanti ade be le sini. Erbenya mah di pakak sura hago tone, no? Pakak sura yago tone solution ye, punjen sura ayari gu piore kama tone, open mo, no? Piore ame solution, open. Ma ludiya mesi pade kama, Yesus luri gu mesi punze lo piore kama. Pakak, so biro tu apa tahun leh sih? Nasi punze, sahaja Yesus apa tahun? Erpian senjeng suradi, punje, sura ayane, cuaca apa sih? Erjema rogo Yesus apian sen malu biore kama, jema rogo tu apa punze ichna, jema rogo nasi rogo punze ichna, jema rogo nari rogo punze ichna, jema rogo nauti rogo punze ichna. Okay, Yesus ada jema lo ludiya nasi pun mo yang dua tahun leh kama di. Pakak sura zakau tau ne, you know ludi awe now pun mo yang tu tau ne kama pakak sura zakau tau ne. Yesus ludi awe nak ari, zakam apa orang ini lugu, amin pilih kama pakak sura zakalongu tau ne. Elo pun jenlo ada ibe ya. Elo cuma lo di pinsen malu pihak pilih kama, cuma lo ka bagu pinsen am, cuma lo nasi pun mo yang tu pinsen am, cuma lo nari pun mo yang tu, cuma lo nauti pun mo yang tu
ဖျားသခင်ပြောနေတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့ယေရှုကမြေကြီးကိုတူလာတဲ့အခါမှာကျမတို့ကိုဖခတ်လုပ်ပေးခဲ့တယ်ဝေါမိတ်ဆွေတိလားယေရှုကကျမတို့ကိုမျက်စိဖွင့်ပေးခဲ့တယ်ယေရှုကမျက်စိမမြင်တဲ့ဘာတိမေးကြီးကိုပြန်မြင်စေတယ်ယေရှုနာမကြားတဲ့လူတွေကိုပြန်ကြားစေခဲ့တယ်။ယေရှုကစကားမပြောနိုင်တဲ့သူတွေကိုပြန်ပြောစေခဲ့တယ်။အဲ့ဒါဘာလဲဆိုယေရှု signs ပြနေတာ။ငါဒီသင်တို့ရဲ့မျက်စိနားတွေကိုဖွင့်ပေးနိုင်တော့သူ။သင်တို့ကိုကြမ်းမာစေနိုင်တော့သူ။ဒီအပြင်ပိုင်းဆိုင်ရာဝဲမြင်စေနိုင်တာမကသေးဘူး။အတွင်းပိုင်းဆိုင်ရာမှာလဲကျမတို့ဝိညာဉ်ရေးမှာမမြင်တဲ့အရာတွေ၊မကြားဘူးသေးတဲ့အရာတွေ၊မပြောနိုင်တဲ့အရာတွေယေရှုကမြင်နိုင်၊ကြားနိုင်၊ပြောနိုင်ဖို့ရန်အတွက်ကျမတို့ကိုမျက်စိဖွင့်ပေးတာဖြစ်တယ်။အမေအကျမရဲ့သရိုးသားကကျမတို့ကိုပြင်ကျမရဲ့သရိုးသမီးတယောက်အနေနဲ့ပြင်ဆင်ခြင်းထဲမှာကုညီမစားပေးတော်သူဖြစ်တယ်။သူကကျမတို့ကိုမြင်စေတယ်။အဲ့သရိုးသမီးတယောက်အနေနဲ့ကျမတို့ဒီအခုချိန်မှာပြင်ဆင်နေဆိုတဲ့အခါမှာဘာတွေကိုကျမတို့ဝိညာဉ်ရမှာမြင်တက်လာဖို့ရန်အတွက်ယေရှုအလိုရှိတာဖြစ်တယ်။ဒါပေမဲ့သူမြင်တက်လာဖို့ရန်အတွက်ကိုယ့်အကိုလှုပ်ခိုင်းမှာမဟုတ်ဘူးယေရှုကသူကိုယ်တိုင်ကျမတို့ကိုဖခါလုပ်ပေးမှဖြစ်တယ်ကျမတို့ကိုမြင်စေလိမ့်မယ်ကျမတို့ကိုသူနဲ့ပတ်သက်သူ့ရဲ့အတန်ကိုကြားသက်စေလိမ့်မယ်ဝေါသူ့ရဲ့ချုံမြိန်တဲ့အတန်သူ့ရဲ့နူးညံ့တဲ့အတန်သူ့ရဲ့ချစ်ချင်းမြတ်တာအတန်ကိုကျမတို့ကိုကြားစေလိမ့်မယ်သူမြင်စေခြင်းနဲ့ယူပါယုံတွေကိုမြင်လိမ့်မယ်ဟာလေလုယာကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ယာရီကိုသူမြင်လိမ့်မယ်နတ်ဆိုးတွေဘလို့အလုံးလုံးနေလဲဆိုတော့သူမြင်လိမ့်မယ်ဒီချင်းကာလမှာဘာလုပ်ရမလဲဆိုတော့ဘုရားခင်တင့်ကိုမြင်စေလိမ့်မယ်သူနှုတ်ကိုဖွင့်ပေးလိမ့်မယ်နှုတ်ထဲကနေဘုရားသခင်အတန်ကိုထွက်လာစေလိမ့်မယ်ဖခင်ကိုချီးမွမ်းတဲ့အတန်ဖခင်ကိုကောင်းချီးပေးတဲ့အတန်ဖခင်ရဲ့ဧဝံဂေလိဇရင်းစကားကိုပြောတဲ့အတန်ဖခင်ကထွက်ပေါ်လာဖို့ရန်အတွက်ဘက်ခသင်ပါဇက်ကိုဖွင့်ပေးမှာဖြစ်တယ်ကျမတို့ရဲ့ bridegroom ကျမတို့ရဲ့သရိုသားဟာကျမတို့ရဲ့ပြင်ဆင်ခြင်းနဲ့မှာအတူတကွပါရှိပေးမယ်သူဖြစ်တယ်ယေရှုအမည်ကြီးကိုလာတဲ့အခါမှာသူ့ရဲ့သရိုသမီးရဲ့နှလုံးသားကိုအယယူတယ်မိတ်ဆွေသိတယ်မလားသရိုသားတွေကသရိုသမီးရဲ့နှလုံးသားကိုယယူတော်သူဖြစ်တယ်ဘာလို့လဲဒီခေတ်မှာဆိုရင်တော့ဟာသရိုသမီးကိုနော်အာငါတို့အကောင်းဆုံးအိမ်ဝယ်ကြမယ်ဟလာအတူတူအိမ်မက်တွေမက်တယ်ဟာနော်ဂတိတွေပေးတယ်အဲ့ဒါကဘာလဲဆိုသရိုသမီးရဲ့နှလုံးသားကိုယယူခြင်းဖြစ်တယ်ဒီလိုပဲယေရှုကလည်းမြေကြီးကိုလာတဲ့အခါမှာကျမတို့သရိုသမီးတွေအပေါ်မှာသူဟာကျမတို့ရဲ့နှလုံးသားကိုယယူတယ်ကျမတို့အတွက်သူအသေးခံပေးတယ်။လာတဲ့အခါမှာလူတွေအတွက်သူအနာရောဂါတွေညှိပေးတယ်။နှဆိုးဆွဲတဲ့သူတွေကိုလွတ်မြောက်စေတယ်။သရိုသမီးရဲ့နှလုံးသားကိုယေရှုဟာသိမ်းပိုက်ခဲ့တယ်။ဒါရင်သာမကသေးဘူး။ယနေ့ချိန်ထိလည်းပဲသူဟာ healing လုပ်နေသေးပဲ။ယနေ့ချိန်ထိလည်းသူဟာ deliverance လုပ်နေသေးပဲဖြစ်တယ်။ယနေ့ချိန်ထိလည်းပဲကျမတို့ရဲ့အသက်ကိုထာဝရအသက်ကိုပေးနေသေးပဲဖြစ်တယ်။အာမင်။ကျမတို့ရဲ့သရိုသားတွေကျမတို့ရဲ့ချစ်ချင်းအားလုံးကိုခံထိုက်တော်သူဖြစ်တယ်။အာမင်ဒီအပြင်ယေရှုကသူတယောက်တည်းပဲဒီဖခါကိုလှုပ်တာမဟုတ်ဘူးသူရဲ့သရိုသမီးကိုလည်းဖခါဆက်ပြီးတော့လှုပ်ဖို့ရန်အတွက်မှာခဲ့တယ်။ဘာပြောလဲဆိုတော့ရှမာကုခရစ်ဝင်ခန်းကြီး16ငယ်16 18မှာယေရှုကပြောတယ်ယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟူမူကငါ၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တံထူးခြားသောဘာသာစကားတို့ကိုပြောကြလက်တံမွေတို့ကိုဖန်ကင်ကြလက်တံသေစေတတ်သောအစိတ်တတ်ကိုတောက်စားလျင်ဘေးဥပ္ပနစ်ကင်းကြလက်တံမကြမ်းမမာသောသူတို့ပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တံအတိပဲပါလေ open breakthrough ပကလူတွေကိုလွမြောက်စေပါသရိုသမီးဟာသူကိုယ်တိုင်လွမြောက်ရုံမကဘူးသူကိုယ်ရဲ့မျက်စိပွင့်နာကြပြောနိုင်ရုံသာမကဘူးသရိုသမီးကလူတွေကိုလည်းပြန်ပြီးတော့မြင်စေတဲ့သူဖြစ်လာတယ်အဲ့ဒီအတွက်ကျမတို့ကိုသူက enablement ဆိုတဲ့တဆွမ်းနိုင်စွမ်းဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကိုလည်းပေးခဲ့တယ် hallelujah အဲ့ကျမတို့ရဲ့ပြင်ဆင်ခြင်းကဇာတိအပေါ်မှာမိခိုးပြီးစူးစားပြီးပြင်ဆင်ခြင်းမဟုတ်တော့ဘူးတန်ရှင်သောဝိညာဉ်တော်ရဲ့တကူတော်ကိုအမိပြုပြီးတော့ပြင်ဆင်ခြင်းဖြစ်လာပြီဒါကြောင့်မို့အရန်မခတ်ပါအရင်တော့ကကျမထင်ခဲ့တာတော့ယေရှုရဲ့ထိုက်တန်တဲ့သရိုသမီးဖြစ်ဖို့အတွက်ငါဘယ်တော့မှထိုက်တန်မှာမဟုတ်ဘူးငါဘယ်တော့မှပြည့်စုံမှာမဟုတ်ဘူးလို့ကျမထင်ခဲ့တာအမယေရှုကပြောတယ် you are not alone သင်ဟန်တယောက်တည်းမဟုတ်ဘူးဖြစ်တယ်ငါသင်ကိုပြင်ဆင်ပေးမယ်အာမင်ဟုတ်တယ်သင်ပြင်ဆင်ခြင်းမှာသင်ကိုယ်တိုင်ကတော့ဆန္ဒရှိရမယ်ပြောင်းလဲခြင်းနဲ့ပြုပြင်ခြင်းနဲ့ဆန္ဒသင်ကိုယ်တိုင်ကတော့ရှိရမယ်ဒါပေမဲ့မိတ်ဆွေသိလားယေရှုကထိုအမှုရာထဲမှာမိတ်ဆွေဆန္ဒရှိရဆိုသင်ကိုကူညီမစားပေးမယ်သူဖြစ်တယ်ဟာလေလုယာအာမင်ယေရှုကသူ့ရဲ့သရိုးသမီးကို
但神的为你那也被得吃呢，啊，神怎变白嘛？晓得？阿妹，今晚来读《表王耶稣》噶，我哥为你那的哥罗阿片，啊，神怎变白嘛？晓得？阿妹，不能要弯腰嘞，阿妹，今晚来读弯腰的，哈利路亚，哈利路亚，哈利路亚，都表姐看他的，对的，罗的每个 ready 撇破眼珠，耶稣哈变身白你的。Paka, Jamari and Missigo, Puinzide, now Jazzide, no go Puinzide or do Pede. Now the cool Dudia and in it. Paka, so a day bear. He yellow, not a blue, a day bear, they lay solution. Gert, care, so re, tain thing, some sharp chins, or re, a day belly, yara pede. To gert, to care, no, tain thing, some sharp chin, so re, a day bear. At any other beyond me, so ye, throw the media, took go to Piensenes or took go to Taintaina, took go to some shout. A pure way, a pure people in a separate Taintaina, Pede, a Lupiolo, Aurea, Yeshu, and Milas, and Momoya, and Lupura, Mohobuna, okay, then Shinjum Biogena, Nalim Lamde, Nicomaro, then Shinjum Biogena, took go to guard loaded, care loaded, Kayu sighted, Taintaine, some shouted, a pit engine, a quin, a gilopoya, and throw the mea, cocoa, some shout yame. Amen. And tomorrow, Paka Soradi, Taintain, South Shouchin. Yeshua to the road, the meat to go to Taintain, South Shout Poya and Dwale, to Hajamaru, and Abel Lopede. Tomorrow, Tuswan, nine Poya and Dwa, to Maza Pede. Corin the Oras are Dudias on, can you set it and get Nikani Toma, Miare? Jamane to Dreamers when Payan, Corin the Oras are Dudias on, can you set it and get Nikani To? A Jaumuga, Nadi Tenogo, Tilan and Pizondo, the road the Mikanya Kedo, Crito are Sata and Noha, Tenogo, Linda Une, Tainia Sound and Pidoja. Payakin, a little a time. So ye know Saint Nip, then over some shall yet knee. Mwedi Mimi Priya, Abdi Ewa will lay that gado. Then all these say swim ye, you, Crito go a dream made chittle say Piammy who saw ye ancient she. A dimabamialis of Polo Abure, Tilane Piezo, not road me Pipo Yandra, Lure. Ame, tomorrow the Tilane Piezone, the road me Kenya. Piame, Linda Une Tainia Sounyam. Piome, so Yeshua will be a chalo, a yari, which more demalumia. A chalo yarn, a jumara, brain in puello, mayabu pite. Piadki, a lure, a dime, soy no saying it, then no sound shall lia she. Pajamulis, or muya, arane, ewa, lavi, twee sound the lube. Tomorrow, Sadamana, la biro, matwee sound poya and dra. Tomorrow, a crito, a dreamed chit, say piaulo, mayabu pite. Amen. Tomorrow, crypto will a dream a chit they say, Piao be so ye. Toga Luebi, a chayari now like be so ye. Tomorrow, go go, God Malone, I know. Go go go, Massam Shawnai, or Bahu Sam Shaw Yamle, Namette and Dine, Bahu Sam Shaw Yamle, Paka, Bahu Lo Yamle, Tomorrow, chit chim ye down, Sam Shaw Yame. Ame, or tomorrow, chit chim ye down, Sam Shaw Yame, crypto and bring him poet at the dap yame. Missy, tomorrow, paya hat the window do paya pite. To go to Bure, I am a jealous God, Lupure. Payat can be two labour a child of payago, Makogo yabu. Gaha tenepatabi, the window do pite. Ame, a tomorrow payabudules or quack in his own tibolure. Tomorrow, the road abudules or tibolure. Payat can two labour a child of a yarigo, chitta, melujum. Tomorrow, a she umyetago to a town sore. Epa denogo, Yeshua tweet a kama, Babiola, Epa deno, then Anganipata be the thicane, Anganipata be a logo, a yan jozare, Tabi may a pittance at the cojie, Rabalis or she umyta, yobi. Paka, Yeshua Jamarugo, Bien Biro, Piensen Kine, Pau Piensen Kine, Jamari Chichimyta, Piensen Kine. Come on, church, Nico Manmaro, Jamari Chichimytago, Piensema. Lurip in Samalubio and Pau Binziam and Mati, then a chickle binsema. Yes, you appear to it at the Nima. Do it the road the Mia. Do a chichim yadani, long yanid to people myolin up today. Do Melio Biro, a charabado lune, Pau Bianid, and Mayma, be our Jama Malucho. Mingalas on my be a chabe, a lunet or any day, Mayma, Duma Malucho. Hola Mobula. Okay, Dine, tomorrow, show up your Mahasama Umala, Jan Laila, Jama Biome, tomorrow. Jada Majayed and Choja Lonely Jada Pete. Yeshua to do the name of Mingla Sambuero Winchin, Dama Yeshua Luvijana Alon Chete.
Loga pasani chide, pine sai mure chide, a chado yari gong chide, yeshu boma chide segaro alamataula. Yoshin chibuzo, say this no shalida, piane chimuja hung on, chimpinzi, now nima yurome, chenza purpose, ha, tobabi, long out the near petabi be, and a pale, chichimi dari, yolara. She umi dari, yolara. Yeshu got to be and dream at the road of miha, chichimita, a pine. ตู่เนี่ยตู่ตะหยอดแท้ก็ไปฉิดตอตู่ตู่หาอัจฉิสงผิดตอตู่ผิดพ่อยะหญ่อเล่นน่ะผิดเดอาเมนเอ้าจังว่าเอเพนอะตินเนาะก็ပြောเรปยาริจันคันนี้เนี่ยไงต้องเล่มาคันนี้เนี่ยပြည့်สงยิงาอิหนามาจังซินเยคันยิอามะเลี่ยวจังโหละกองงาติโตโตเลยตินนี่เชออู้สวาตอฉิชิมิตรายอบิหูตินไนปิตินเสียชิฉิชิมิตรายอเยอะริอะตินเนาะอะริตรุตะมีหาปิตินคันยาเล่มเ น้องแท้ตื่นออกตะคูเลยลอริกิอะตื่นออกเลยดีไดเมนวยยอมเมฉิดเดเยชูก็นวยยอมเมฉิดตาบ่รู้จินมูตอกหลอมมูอะเปอะวะเนี่ยฉิดตากูรู้จินเดบยาริกขันนี่ต้องไงสังฆาสะช่องมาบอกเลยเต็นอะจิ่งกูงาติเต็นนี่อะเอมะหุอะปูมะหุดีกูงาติเอจิ่งเพชรเสปูจิ่งเพชรเสตะคูกูงาอะโลชิโดมะหุอะเอมะหุอะปูมะหุนวยยอมชิโดจังงาอิกะดรินดิตื่นกูท้วยลูบิ อเมนเอบามิยะเลเยชูกะจมารุเยฉิชิมิตรากูส่องชอบซีจินเดเตยเยลัฟเทมเพเรเจอร์กูฉิชิมิตรายะอปูเจิงกูทิ้งๆดาบ่ยันดะโลเรชีอูรงกะฉิดะโลမျိုးเยชูกะยาชีเซงกะฉิดะมิตรตาမျိုးสะละบิทิ้งๆทายะเมพะคะบาโลวะมะเลทิ้งๆส่องชอบยะเม ยิ่งช่วยมิตรอะไรมาเฉยอยู่ยามะไม่สวยตีล่ะพยาธิคันจมารุโกอะยินอุ้มซงฉิดะดูผิดเดอาเมนเยชูอะပြောเรตินโนดิงาอะยินฉิดะมองงาตินโนอะยินฉิดะพยาธิคันดิฉิชิมิตรผิดတော်มุยเอจมารุพยาเปลี่ยนสินมาลุပြောเรคํามาจมารุไม่เปลี่ยนสินไหนเนี่ยอย่าเปลี่ยนสินไคนามะหุบป่าวพยาโหฉิดโพตึกขัดล่ะตะเกเรมะขัดป่าวโลกมาชี้ ฉิชินเสียมะก้าวเนี่ยลูกฤดูรองตื่นฉิไหนเนี่ยซอยเองตื่นโหดีแล้วฉิดิพะยาโหไม่ฉิเสียบ่าเจ้ามาไม่ชื่อผู้ผิดเดช่างปีนี่โลดาไม่ฉิไหนน่ะบ่าโทพะยาเมตตาโหตื่นละขันจิเมซอยเองตื่นโหบะลောက်ที่รองฉิเลยซอตะโบป่าวบิปู่ๆบิเน่ไหนมาฉิลาไหนมาผิดเดแล้วแม้จิมะเมตตาเนี่ยปะตะบิตีเดอะอย่าตะคู่ชื่อเองอะบ่าเลยซอเมตตาโกโกไรเล่มะขันไหนเมมะขันยะเบเนี่ยเปลี่ยนฉิไหนหมดด้วยอะยังขัดเด จมารูลูกฤดูโจ้ซาบิฉิบ่ยังขัดเดพะยาโจ้ซาบิฉิบ่ยังขัดเดทําไมโกไรอะยังละขันจีบาพะยาเยมิตรตาโกไรขันซาจีบาโกไรพะยาเยปี้เปี้ยซงเนมิตรตาเรมาอะเฉิงอยู่จีบาจมารูเนยสินไนมาพะยาทะคินฉิชิมิตรตาเรมาตึ้งโกบะลောက်ที่ตูฉิเลยละขันตะเลซอราโกเนไดมาวินยอกโตวินจีบาทุมิตรตาหาตึ้งโกลวนโมลามาผิดเดพะยาทะคินโตมะฉิเพเนมะเนไน พยายามก็เชื่ออุ้มยึดอันนี้สิ่งอันนี้ชื่อไหนในตัวพี่ลาเลยไหมรบหลวงยามเลยทุ่มยึดอะไรมาเชิงอยู่บ่รู้อะไรเยชูเปลี่ยนลายตัวเรื่องตัวมีฮะเยชูก็นั่งลงน่าจะไม่เนี่ยชื่อเรื่องตัวมีพี่ป้าสิอเมนนั่งดูคู่บาโก้สั่งเช่ายามเลยดูดีอันนี้เนี่ยสั่งเช่ายามเลยอยากก็รู้นกบัตรอพี่เดียร์เจนขันยี่ต้องเงยเชื่อมาพี่โอเรเต้เจ้างาดีอเบดูมีอะไรไม่เป็นไหนตัว ตื่นเช่นไงงาพ่นทาไม่เป็นตัวมีอะไรไม่เป็นไหนเนาะเด็กาโก้ตื่นเช่นไงงาพ่นทาไปอาจารย์มุกาตื่นดีอันเนี้ยไงตัวคนอาชีดีเนี่ยงาอีนกบักโก้สั่งเช่าเขวีอเมนดีอันเดนโอฮะดีอันเดนโอฮะฟิลิปเดลฟีอันเดนโอพี่เดฟิลิปเดลฟีอันเดนโอซะชิดโตอันเดนโอลูกอะไรแบบยาบาร์ดีอันเดนโอเยชูอาบาบิโอเลสว่าตู่ ดีอันนั้นเอาติดชิดอันนั้นไปเลยยิ่งว่าอันที่มาพิวทาร์ดแต่จำนั้นเมื่อว่าฟิลิปเดลฟีโลอันนี้ไปยาร์โอเคดีอันนั้นเอาติดชิดอันนั้นชิดโตอันนั้นชิดตัดโตอันนั้นงาจะพูดข้าพิโดอันนั้นงาอันนั้นเราหน้าจุ่มเองเนี่ยชิดโตอันนั้นเราเลยยิ่งว่าตั้มมาเลยดีอันนั้นเอามาบาชิเลยบาจังเยชูก็ตรุกูงาอย่างชิดอันนั้นเราตั้มมาจ้าเลยสิโรที่มาจุ่มเราเนี่ยอะไรอันนี้ไงตัวคนอาชีพเนี่ยงาอย่างนกบัตโตกูสั่งเช่าไปบ่าวสั่งเช่าเลย นกบัตโตกูสั่งเช่าเดอเมนเอรูเยชูยินจินเนี่ยดูดมีฮะบลูมิโออัตตาชีเลยพักค่ะบาลูนี่เลยบาอุปยินสินทาเลยตุยอัตตาจามานาคันจิงกูยินสินทาเลยเยชูเอซะกานกบัตโตกูตุฮะสั่งเช่าเดจมารุยอัตตาหนกบัตโตกูสั่งเช่าพูยันดรพยาธิคิมโยเลนะอัตโนอันนี้เนี่ยจมารุฮะ
ကြားရတဲ့အတန်တွေအများကြီးရှိပါတယ်နေ့တိုင်းမှာကျမတို့ဖြစ်ချင်တဲ့အရာတွေကျမတို့သွားချင်တဲ့လမ်းတွေအများကြီးရှိတယ်ဒါပေမဲ့သရိုသမီးအနေနဲ့ကျမတို့လိုက်ရမှာတိတ်ကိုရှင်းပါတယ်အဲ့ဒါကျမတို့ရဲ့တိုးထိန်တော့ကိုပဲကျမတို့လိုက်ရမယ်သူရဲ့စကားတန်ကိုပဲနားထောင်ပြီးတော့သူပြောတဲ့အရာကိုပဲကျမတို့ဟာလုပ်ရမယ်အာမင်ဂလာတိယောဝရစာခန်းကြီးငါငယ်24 26မှာခရစ်တော်နဲ့ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိစိတ်များနှင့်အလိုဆန္ဒများကို၎င်းလဝါကတ်တိုင်မှာရိုက်ထားကြပြီတို့ဖြစ်၍ငါတို့သည်ဝိညာဉ်ပဂတိကြောင့်အသက်ရှင်လင်ဝိညာဉ်ပဂတိတိုင်းကျင့်ကြကုန်ဟန်အချင်းဤကြိုးစိုးကိတိတက်မှတ်ခြင်းအချင်းချင်းချုပ်ချယ်နှောက်ယှက်ခြင်းအချင်းချင်းညူဆူခြင်းတို့ကိုရှောင်၍နေကြကုန်ဟန်အဒီမှာယေရှုကကျမတို့ကိုမဆက်ဆံစေခြင်းတဲ့အရာတွေပြောတယ်ကျမတို့ရဲ့အသက်တာမှာသူမရှိစေခြင်းတဲ့အရာတွေပြောတယ်အချင်းချင်းကြောစကိတီကိုတတ်မှတ်တဲ့အရာတွေအချင်းချင်းချုပ်ချယ်နှောက်ယှက်တာတွေအချင်းချင်းညူဆူတာတွေကြည့်ပါတော့အချင်းချင်းဆိုတဲ့စကားကိုကျမတို့မြင်ရတယ်တွေ့လားအဲ့ကျမတို့တဦးနဲ့တဦးကြားထဲမှာလုံဆောင်ပုံတွေကိုသရိုသားကကြည့်နေတယ်သရိုသမီးအနေနဲ့မြေကြီးပေါ်မှာနေတဲ့အခါမှာကျမတို့ရဲ့ heart quality ကျမတို့ရဲ့နှလုံးသားရဲ့ဒီ quality ကိုယေရှုကအမြဲတမ်းစစ်နေတယ်ယေရှုကျမတို့ကြည့်ရယုတ်ကြည့်ပြီးချစ်တာမဟုတ်ဘူးယေရှုကျမတို့ကိုကြည့်ရခါမှာကျမတို့ဘလောက်ပွစားနိုင်မလဲဆိုတဲ့အရာကိုသရိုသမီးကိုကြည့်မှာမဟုတ်ဘူးသူရဲ့သရိုသမီးကိုကြည့်ရခါသရိုသမီးရဲ့ heart quality ကိုကြည့်ရနှလုံးသားအယီချင်းကိုကြည့်ရနှလုံးသားလူတွေနဲ့မတည့်ဘူးသူမြောက်မနာလို့အမြဲတမ်းဖြစ်နေသူမြောက်ညူဆူတယ်နှောက်ယှက်တယ်အမြဲတမ်းမှကြော်စိုးကိတိလုပ်ပြီးတော့သူများနဲ့ရှင်ပြိုင်ခြင်းနဲ့အသက်တာမျိုးရှိတယ်အဲ့ဒီသရိုသမီးကသူတ ready မဖြစ်သေးဘူးသူတ ready ဖြစ်တဲ့သရိုသမီးဟာဖျားစကားကိုနားထောင်ပြီးတော့ပြင်ဆင်နေတဲ့သရိုသမီးဖြစ်တယ်။အာမင်။ဒီနေ့မှာကျမတို့သတိထားဖို့လိုတယ်။ကိုယ့်ကိုယ်ကိုစောင့်ရှောက်ပါ။ဖျားရဲ့နှုတ်ကပတ်တော်ထဲမှာကိုယ့်ကိုယ်ကိုစောင့်ရှောက်ပါ။ကျမတို့ဘာတွေနဲ့အချိန်ကုန်ပါလဲ။ဘာတွေနဲ့ပို့ပြီးတော့အချိန်ယူပါလဲ။သတိထားပါ။အချို့တွေကိုအချိန်ယူတဲ့အရာတွေကသရိုသားနဲ့ကျမတို့ကိုဝေးစေမဲ့အရာတွေ။ဖျားကိုချစ်ချင်းမြတ်တာနဲ့ယော့စေမဲ့အရာတွေဖြစ်နေသလား။ကျမတို့ဘသူတွေနဲ့အချိန်ယူမှာလဲ။ဘာရဲ့လွတ်မမှုတွေကိုကျမတို့ခံမှာလဲ။သတိထားပါ။စောင့်ရှောက်ပါ။ God လုပ်ထားပါ။ကာကွယ်ထားပါ။စွန့်ပစ်ချက်ချထားပါ။ care လုပ်ပါ။သိချက်ကယူဆိုင်ပြီးတော့ကြည်ပါ။သင်တို့သားဟာသင်ကိုပြင်ဆင်ပြီးတော့ကယူတဆိုင်နဲ့ပြင်ဆင်နေတာကိုမြင်ချင်တာဖြစ်တယ်။ Hallelujah.အမေအနေတိုင်းမှာနှုတ်ကပတ်တော်ထဲမှာတွာလာပြီနှုတ်ကပတ်တော်ရေနဲ့ကိုကိုကိုစေးကြောပါဘေးရကတဲ့ကိုစေးကြောပေးနိုင်လဲနှုတ်ကပတ်တော်ရေဖြစ်တယ်အာမင်ဟာလေလုယာဘေးရကတဲ့ကိုလုံခြုံစေနိုင်လဲနှုတ်ကပတ်တော်ဖြစ်တယ်နှုတ်ကပတ်တော်ရဲ့ standard နှုတ်ကပတ်တော်ရဲ့စံချိန်အတိုင်းသရိုသမီးဟာရှေ့ဆက်တွာရမှာဖြစ်တယ်အာမင်ဟာလေလုယာအရပခနော်ကျမတို့မြင်ရတယ်ပထမဦးဆုံးပခပါလဲ openယေရှုကကျမတို့မျက်စိကိုမြင်စေခြင်းနဲ့အဲ့ပြင်ဆင်ပါလို့ပြောတဲ့ခါမှာဘာလို့ရမလဲမြင်ဖို့လိုတယ်ကြားဖို့လိုတယ်သရိုသားရဲ့အသံသရိုသားရဲ့ယူပါယုံသရိုသားပြောစေခြင်းနဲ့ရတယ်ပွင့်ဖို့ရန်တို့ကလုပ်ပေးတယ်ဒုတိယအနေနဲ့ကျမတို့ကိုစောင့်ရှောက်စေခြင်းနဲ့ကျမတို့ရဲ့ချစ်ချင်းမြတ်တာကိုစောင့်ရှောက်စေခြင်းနဲ့ဖခင်စကားကိုစောင့်ရှောက်စေခြင်းနဲ့တတိယအနေနဲ့သရိုသမီးကိုပြင်ဆင်ပါလို့ပြောတဲ့ခါမှာပက္ခါဆိုတဲ့အဓိပ္ပာယ်ဟာဘာလဲဆိုတော့ဘေးနေရာမှာပက္ခါကိုသုံးလေးရှိလဲဆိုရင်ဟေပြဲတွေကအပိုင်းအစတွေကိုတင်းယူတဲ့အခါမှာသူတို့ဖက်ခါလို့တုံးတယ်။ဥပမာဆိုပါစို့တင်းအဆောက်အဦးတစ်ခုစောက်တယ်ဆိုရင် engineer တွေဆိုသိတယ်။နော်အဆောက်အဦးစောက်တယ်ဆိုရင်အဆောက်အဦးကစောက်ပြီးသွားရင်ဘာတွေကြံခဲ့လဲ။သဲတွေကြံတယ်။ဟာလာဘီလက်မြေတွေဟိုနားနေရာမှာနည်းနည်းဒီနေရာနေရာမှာနည်းနည်းကြံတယ်။အုတ်ခဲတွေဟိုနေရာဒီနေရာတက်သားတွေဟိုနေရာဒီနေရာပြန့်ကျဲပြီးတော့အောင်မိုက်တွေကရှိတယ်။ဘာကြောင့်မလဲဆိုရင်အခုမှစောက်ပြီးခါစားဖြစ်တဲ့အတွက်ဥမာတင်နော်အလုပ်တစ်ခုကိုလုပ်တယ်ဆိုရင် decoration ပဲဖြစ်ဖြစ်လုပ်ပြီးတဲ့ခဘာတွေကြံခဲ့လေအမိုက်တွေကြံခဲ့တယ်ဟုတ်လားဟိုနားမှာစက်ကူဒီနားမှာစက်ကူညှက်ထားတာဟိုနားမှာပန်းတွေရဲ့ဖက်တွေကြွေထားတာအရွက်တွေကြွေထားတာစသဖြင့်အမိုက်တွေရှိအဲ့တော့ဟေဘဲတွေကဖက်ခါကိုဘယ်မှာသုံးလဲဆိုအဲ့ဒီအမိုက်တွေကိုသိမ်းတာနော် remove rubbish ပေါ့နော်ပြောမယ်ဆို rubbish ဆိုပေမဲ့ပြောမယ်ဆိုအပိုင်းစားတွေအကျွမ်းကြံတွေဒစားစီဖြစ်နေတဲ့အရာတွေကဲအင်းကအသားစိမ်းငါးစိမ်း rubbish ကိုပြောတာမဟုတ်ဘူးအပိုင်းအစအကျွင်းအကြံတွေကိုပြောချင်တာဖြစ်တယ်အဲ့ဒီနေရာတွေကိုဖေရှားခြင်းလို့ပြောတဲ့အခါမှာသူတို့ကဖခါလို့အသုံးပြုတာဖြစ်တယ် okay ဖခါအဲ့လိုမျိုးအသုံးပြုတဲ့အသုံးမဝင်တဲ့အပိုင်းအစတွေကိုသိမ်းယူခြင်းဖြစ်တယ်အဲ့တော့သရိုသမီးကိုပြင်ဆင်ပါလို့ယေရှုကပြောတဲ့အခါမှာဘလို့ပြင်ဆင်စေခြင်းလဲဆိုအသုံးမဝင်တဲ့အပိုင်းအစတွေကိုဖေရှားစေခြင်း
Come on. Christ ရဲ့ the road to me. အသုံးမဝင်တဲ့အပိုင်းစတွေကိုဘဝတွေကနေဖယ်ရှားလိုက်ပါ. ကျမတို့ဟိုနာတန်လန်းဒီနာတန်လန်းနေတာအများတယ်ဟိုလူနဲ့စိတ်ကောက်ထားတာအမြန်ပြေသေးဘူးဒီလူကိုချုပ်နှောင်ထားတာတွေမကြေသေးဘူးဟုတ်လားကျမတို့ဘုံမတန်လန်းတန်လန်းနေအများများတယ်ငငယ်တုန်းကမိဘတွေကကိုယ်ကိုနာကျင်စေခဲ့လို့ဆိုပြီးတော့ချီနှောင်ထားတာတွေကလည်းရှိနေသေးတယ်ဟိုလူကကျွန်တော်ကိုနာကျင်စေတယ်ကျွန်တော်အသေးကွဲနေတယ်အသေးပြဲနေတယ်ဆိုတာတွေကလည်းရှိသေးတယ်ပြောမယ်ဆိုရင်တစားစီဖြစ်နေတာ ယေရှုနားလေပါတယ်ကျမတို့ရဲ့နှလုံးသားဟာလူအချင်းချင်းနာကျင်စေတဲ့အခါတွေရှိတယ်အဲ့ဒီတော့ကြောင့်တစားစီဖြစ်နေတာယေရှုနားလေပါတယ်ကျမတို့ရဲ့နှလုံးသားဟာလူအချင်းချင်းနာကျင်စေတဲ့အခါတွေရှိတယ်အဲ့ဒီတော့ကြောင့်တစားစီဖြစ်နေတာယေရှုနားလေပါတယ်ကျမတို့ရဲ့နှလုံးသားဟာလူအချင်းချင်းနာကျင်စေတဲ့အခါတွေရှိတယ်အဲ့ဒီတော့ကြောင့်တစားစီဖြစ်နေတာယေရှုနားလေပါတယ်ကျမတို့ရဲ့နှလုံးသားဟာလူအချင်းချင်းနာက
ဒီလိုကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းဆုံးမလိုက်ကိုနော်ဒီလိုကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းဆုံးမလိုက်ကိုနော်ဒီလိုကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းဆုံးမလိုက်ကိုနော်ဒီလိုကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းဆုံးမလိုက်ကိုနော်ဒီလိုကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းဆုံးမလိုက်ကိုနော်ဒီလိုကနည်းနည်းတိုက်လိုက်ဟိုလူကနည်းနည်းတိုက်လိုက်
ပညာပေးလိုက်စသဖြင့်ကျမတို့မှာအမိုက်တွေဘဝတွေမှာများလာတယ်သူတို့သမီးတွေအားပေးပြစေအမိုက်တွေသွန်အောင်ကြာလာရင်သင်ဟာအရင်နံလာလိမ့်မယ်နေလို့ကောင်းတဲ့လူမဟုတ်တော့ဘူးတင်းနောက်လာလို့ရှင်ခဏခဏစိတ်ဆိုးလွယ်တယ်ခဏခဏဒေါသကြီးပဲသူများမကောင်းကြောင်းမဲ့တစ်ချိန်လုံးပြောကျင်တယ်လူတွေကိုညူဆူကျင်တယ်စိတ်ဆိုးကျင်တယ်ဘာကြောင့်လဲဆိုတော့ငါ့အပေါ်မှာသူလူတွေကမကောင်းကြဘူးဆိုပြီးတော့မျက်နှာကြီးရှုံ့မဲ့ပြီးတော့ပြောတတ်တယ်ဟာမေးစွေတီလာကျမတို့အဲ့ဒီပုံစံတိုင်းဆက်သွားစရာမလိုပါဘူးယေရှုကတွေ့သူတို့သမီးကိုလူတွေကိုမကောင်းမြင်တဲ့သူတို့သမီးဖြစ်ပြန်မြင်ကျင်တာမဟုတ်ဘူးဖြစ်တယ်လူတွေကိုချစ်တဲ့နှလုံးသားနဲ့အမှုဆောင်နေတဲ့သူတို့သမီးကိုပြန်မြင်ကျင်တယ်အာမင်အဲ့ဒီတော့သူကကျမတို့ရဲ့နှလုံးသားဖက်ခါလှုပ်ပေးမယ်ကျမတို့နှလုံးသားပြန်စီးပေးမယ်ပြန်ပြီးတော့အနာတွေကိုဆေးထည့်ပေးကျင်တယ်သူတို့သမီးမို့ယေရှုကယူဆိုင်တယ်အဲ့ဒီနှလုံးသားကိုပြန်လှည့်ပြီးယေရှုရှိမှဖွင့်ဟပါကျမအမြဲတမ်းပြောလို့ရှိရစကအန်ထုတ်ပါယေရှုရှိမှကိုရောကျမကိုစီးပေးပါကျမရဲ့နာကျင်မှုကိုကိုရောမြင်ပါတန်ရှင်တော်ဝိညာဉ်တော်ဟာဘေးအနာကိုမှမကျော်သွားဘူးဖြစ်တယ်သင်ရဲ့အပြစ်အနာတွေကိုငြိမ်းပေးနိုင်လို့သင်ရဲ့အသွင်းဒဏ်ရာတွေကိုလည်းကုသပေးနိုင်တဲ့ဖရားဖြစ်တယ်အာမင်မိတ်ဆွေဒါမဲ့ကျမတို့ကိုယ့်အကိုစူးစမ်းလို့မရအောင်ဖရားသခင်ပဲလုပ်ပေးနိုင်တယ်ဒါမဲ့မိတ်ဆွေတို့သမီးကကိုယ့်အကိုလည်းပြင်ဆင်ရမယ်တဘောကပါလေယေရှုနဲ့အတူတူပူးပေါင်းမှုလို့ရယ်ယေရှုကလှုပ်ပေးမယ်ဒါပေမဲ့ကျမတို့ကအဲ့ဒါကိုယေရှုလှုပ်ပေးခြင်းလဲလှုပ်ပေးမလှုပ်ပေးခြင်းလဲနေပေါ့ငါတို့ဒီတိုင်းမှဆက်သွားမှာပဲမဟုတ်ဘူးယေရှုလှုပ်ပေးခြင်းနဲ့ကျမတို့ဘက်ကပူးပေါင်းရမယ်ကိုပြင်ဆင်ရမယ်ယေရှုကိုအန်ထုတ်ရမယ်ယေရှုကိုပြောပြမယ်ယေရှုကိုသင်အမိုက်တွေကိုလာသိမ်းပေးခွင့်ပြုရမယ်တခါသင်ကိုပြန်ပြီးတော့ဒဏ်ရာတွေကိုစီးပေးဖို့ရန်အခွင့်ပေးရမယ်ကျမတို့မိခင်ဝမ်းထဲမှာနေတော့ကချက်ကျိုးလေးနဲ့အမေရဲ့ဟာလာစားသမျှအရာအားလုံးအာဟာရတွေဗီတာမင်တွေအားလုံးကိုကျမတို့ဟာဒီချက်ကျိုးလေးရနေပြီးတော့စုပ်ယူကြတယ်။ကျမတို့ဘဝကကိုတက်နိုင်လို့မဟုတ်ဘူး။ဒါပေမဲ့အမေရဲ့ကြွေးမွေးမှုအမေရဲ့သုံးဆောင်မှုအမေရဲ့အသက်ရှူတဲ့ဒီအောက်ဆီဂျင်အမေရဲ့အရာအားလုံးကိုစုပ်ယူပြီးတော့အသက်ရှင်တယ်ဒီဖယားခင်ねကျမတို့ကလည်းဒီတိုင်းပဲကျမတို့ဖယားခင်မပါဘဲနဲ့ဘာမှကိုမလုပ်နိုင်တာဖြစ်တယ်ဒီချက်ကျိုးလေးနဲ့မိခင်ねချိတ်ထားတယ်လို့ပဲကျမတို့ ਨੇ ဖယားခင်ကလည်းဖယားရဲ့အသက်နဲ့ကျမတို့ရဲ့အသက်ကချိတ်ထားတာဖြစ်တယ်မိခင်တည်သွားရင်ကလေးတယောက်အထင်မှအသက်မရှင်နိုင်တော့တယ်လို့ပဲဖယားခင်ကိုကျမတို့ဘဝနဲ့ဖယ်လိုက်မယ်ဆိုရင်ကျမတို့ဆိုဘာမှမဟုတ်တော့ဒါပေမဲ့လူချိုးရဲ့ဖယားမပါဘဲဘဝအသက်ရှင်ဖို့စူးစမ်းကြတယ်ကျမတို့ရဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းအားလုံးကဖျားခင်စီကနေပဲလာတယ်အခြားနေရာတွေကနေမဟုတ်ဘူးလူတွေစီကနေမဟုတ်ဘူး entertainment တွေကနေမဟုတ်ဘူးဖျားခင်စီကနေဖြစ်တယ်ဖျားခင်အထဲကနေပဲလာတယ်ဒါပေမဲ့အပြစ်နေရာယူလာတဲ့ခါမှာ
ဒီလမ်းကြောင်းကိုအပြစ်ကဘလော့လုပ်လိုက်တယ်ဒီချက်ကျိုးကိုကလေးကနေဖျက်လိုက်တယ်လို့ပေါ့ဒီအပြစ်ကကျမတို့နေဖျားကြားတဲ့ဖျားအသက်နဲ့လူအသက်ကိုကြားထဲမှာဘလော့လုပ်လိုက်တယ်ဟာမင်းယေရှုခရစ်တော်အားဖြင့်ထိုအသက်လမ်းကြောင်းဟာပြန်ပြီးတော့ပွင့်လာတယ်မိတ်ဆွေသိလားသင်ဟာဖျားနဲ့ချိတ်ဆက်ထားသောသူဖြစ်တယ် emotional wounding along with Yeshu pay like that matan shin ne yari ko Yeshu pay like that tin ne tu ne ja re ga si ta tha re a yari ko Yeshu pay like bi da chang tin ha ko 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 pyin sin nai ne pyo ba au I can prepare pyo ma I can prepare because Jesus is with me Yeshu ga chano ne atu shi lo taro ta ga chano ye pyin sin chin ne ma atu tu shi pe lo ကျမ အရင် ယေရှု တနေ ယေရှု ကျမ သာ ကိုယ့်အ ကို ပြင်ဆင် ရမယ် ဆို မ ပြင်ဆင် နိုင် မှု ကျမ အရင် sweet people တ bitter people ပို ပြီး တော့ လွေ ကူ မှာ ဖြစ် တယ် ဘာလို့ ကျမ ကြုံ ရ တဲ့ ချိန် တွေ ကျမ ခံစား ရ တဲ့ အရာ တွေ မ နည်း ဘူး ဖြစ် တယ် ဒါပေမဲ့ ယေရှု ရဲ့ ကူညီ ပေး ခြင်း ယေရှု ရဲ့ healing ကြောင့် ကျမ ဟာ titan နဲ့ သရိုး သမီး ဖြစ် လာ တာ ဒါပေမဲ့ သရိုး သမီး က ကိုယ့်အ ကို ပြင်ဆင် ရမယ် ယေရှု နဲ့ အတူတူ ချိတ်ဆက် ရမယ် အာမင် ဒီနေ့ ကျမ မေး ခြင်း တယ် Are you ready to give to Jesus? Yeshua then baby po yan dress and then pibila. When you know Jamari a tear, a mighty po biare a kama. You do apo yan drop your boat and then pibila. I forgive lo biobo yan dress and then pibila. Kunlo po yan dress and then pibila. Makaro bo yan dress, some pitcher chavila. Galizama chido bulo sompecha chavila. Then it's tomorrow baganido. Darwin shini did. Sompecha shibulo ade. Yeshua the road we had noonyane do. Kunlo tato do. Lurigo chetem yitane, piware do people. Yeshua tomorrow a joe pain in a pine sari. Ah, long, pian sap agent. Do it the road the miha. Do it bono. Yeshua me jibo my ten shadaloe. ထင်ရှားတဲ့သူဖြစ်လာလိမ့်မယ်အာမင်နံပါတ်၄အနေနဲ့ prepare ဆိုတဲ့အတိတ်ပဲဖခါဆိုတဲ့အတိတ်ပဲကဘာလဲဖခါဆိုတဲ့အတိတ်ပဲကနောက်တစ်ခုအနေနဲ့ မေးစစ်တိလားလူတယောက်ကပြင်ဆင်ထားတယ်ပြောပြီးအိပ်ပျော်နေလို့မရဘူးဥမာဆိုပါစို့ကျမဒီနေ့အတွက်ပြင်ဆင်ထားတယ်လို့ပြောပြီးတော့ကျမအခုချိန်အိပ်ရဖို့မှာရှိနေဆိုကျမပြင်ဆင်နေလူလားမဟုတ်ဘူးကျမပြင်ဆင်နေဆိုကျမဒီ ရှင်မသိခွင့်ဝင်ခန်းကြီး25ငါငယ်17ကနေ23မှာကျမတို့ဒီမဿဲ25ငါကပညာရှိတဲ့သူတို့သမီးမိုက်တော်သူတို့သမီးတွေကိုကျမတို့တွေးပြီးမြင်ရတဲ့ကျမ်းစာဖြစ်တယ်ဒီမှာမိုက်တဲ့သူတို့သမီးတွေကဘာဖြစ်နေလဲဆိုတော့အိပ်ပျော်နေတယ်သတိမရှိဘဲနဲ့စီကိုမဝေထားဘူးသူတို့ကအချို့သောလူတွေဒီသတိလက်လွတ်နေကြတယ်အိပ်ပျော်နေကြတယ်အခုအချိန်ကိုဘယ်လိုအချိန်လဲဆိုတာမပိုင်းခြားနိုင် ယေရှုရဲ့တရားကြောင့်ပြောတယ်မအိပ်ဖဲစောင့်နေကြလို့လူသားကကြွလာတဲ့ခါမှာသခိုးကဲ့သို့ကြွလာမယ်ဒီလိုပြောလို့ယေရှုကသခိုးဖြစ်နေလို့ပြောတာမဟုတ်ဘူးယေရှုကသူလာမယ့်အချိန်ကိုဘယ်သူမှမသိဘူးဒါကြောင့်မအိပ်ဖဲစောင့်နေရမယ်ဖခါပြင်ဆင်မှာဘလို့ပြင်ဆင်ရမှာလဲမအိပ်ဖဲနဲ့စောင့်နေတဲ့အသက်တာမျိုးနဲ့အလတ်ဖြစ်နေပြီးတော့ပြင်ဆင်ရမှာနိုးချနေတဲ့အချိန်တွေမှာရှိရမယ်ဝိညာဉ်ရ
ဝိညာဉ်ရမှာအစင်သင့်ဖြစ်နေလေယေရှုကိုချစ်တဲ့မြတ်တာနဲ့လောင်ကျွမ်းနေသလားယန္တူတွေကိုတိုက်ပွဲဝင်ဖို့ရတဲ့နိုးကြတဲ့အချိန်တွေမှာရှိနေသလားဒီမှာကြောက်ရွံ့ပြီးအိပ်ပျော်နေတဲ့အချိန်မှာရှိနေသလား
တကဘာလုံးမှာရှိတဲ့ယေရှုခရစ်တော်ရဲ့တပည့်တွေကိုနိုးထဖို့ရန်အတွက်ယေရှုသည်သူ့ရဲ့သက်ရှင်သောဝိညာဉ်ကိုဒီအတွက်သွန်းလောင်းပေးနေတယ်။တမန်တော်ဝတ္ထုခန်းကြီးနဲ့မှာယေရှုကသွန်းလောင်းခဲ့တယ်။ဒီလိုပဲအချိန်ချင်းခေတ်ကာလအဆက်ဆက်မှာလည်းစံငတ်တဲ့လူတွေစီမှာသွန်းလောင်းပေးနေတယ်။ဟာလေလုယာမြန်မာနိုင်ငံမှာသွန်းလောင်းပေးနေတယ်။ယေရှုကဒါဘာလုပ်နေရလဲ။ဘက်ခါလုပ်နေတာဖြစ်တယ်။သူ့ရဲ့တရောသမီးကိုနိုးချစေတယ်။သွေးတော်သမီးကတန်ရှင်သောဝိညာဉ်တော်ရဲ့တကောခံရခြင်းအဖြစ်ငြိမ့်ငြိမ့်မနေနိုင်တော့ဘူးသူဟာဖျားတဲ့တစုံတစ်ခုလုံးမယ်ဆိုရင်နှလုံးသားနဲ့ပြေဝနေတယ်အာမင်ကျမပြောယေရှုဟာအကောင်းဆုံးကြိုဆိုမှုကိုခံထိုက်တယ်ယေရှုဟာအကောင်းဆုံးသရိုသမီးကိုရဖို့ရန်အတွက်ခံထိုက်တယ်သွေးသရိုသမီးဟာလေးစီဖြစ်ပြီးအိမ်ရပေါ်မှာပဲနေနေတဲ့သရိုသမီးမဖြစ်သင့်ဘူးသွေးသရိုသမီးဟာသူ့လာမယ့်နေ့ရက်ကိုသူနှစ်သက်တဲ့အရာကိုပြုပြင်းနဲ့စောင့်နေတဲ့သရိုသမီးဖြစ်ဖို့ရန်အတွက်လိုတယ်။သူနှစ်သက်တဲ့အရာပါလေ။ပျောက်ဆုံးဝိညာဉ်တွေကိုချစ်ခြင်းဖြစ်တယ်။ပျောက်ဆုံးဝိညာဉ်တွေအတွက်အေဝံဂေလိဟောနေပြီးတော့နှိုးကြပြီးဝိညာဉ်ရမှာအလက်ဖြစ်ပြီးဝိညာဉ်ရမှာဖခင်ဘာပြောလဲဆိုတာအမြဲတမ်းကြားတတ်ပြီးပြောပါအောင်ကျွန်ုပ်ဒီဝိညာဉ်ရမှာဖခင်ဘာပြောလဲဆိုတာကြားတတ်တော်သူဖြစ်သည်၊မြင်တတ်တော်သူဖြစ်သည်၊ပြောတတ်တော်သူဖြစ်သည်။အာမင်။နှိုးကြနေဖို့ဖခင်အလိုရှိတယ်။ဖျားကင်ပြောခဲ့တဲ့ဆယ်လွန်ခဲ့တဲ့ဆယ်နှစ်ကဟာအခုထိတောင်မကြားသေးဘူးဆိုတော့ပြဿနာရှိရယ်ဒီနေ့ပြောရရဒီနေ့ရီမာတွေရနိုင်ဖို့ရန်အတွက်ဖျားကင်မဆပါစေတန်ရှင်သောဝိညာဉ်တော်တွန်းလောင်းပေးနေတယ်ညီကောင်မတို့ဒါသင်တယောက်တည်းတတ်နိုင်တဲ့အရာမဟုတ်ကျွန်မအမြဲတမ်းပြောတယ်ယေရှုကကျွန်မတို့ကိုသူကိုယ်တိုင်ပြင်ဆင်ပေးတယ်သူတို့သားကကျွန်မတို့အတွက်ပြင်ဆင်ပေးတယ်တန်ရှင်သောဝိညာဉ်တော်ကျွန်မတို့ရဲ့အနားမှာပဲရှိနေတယ်ထိုဝိညာဉ်တော်ဒီကျွန်မတို့ကိုနိုးထစေတော်သူဟာလေလုယာသင်တို့ဒီနိုးထအောင်လုပ်လို့မရဇာတိနိုးထမှုစ조사မှုနဲ့မရဒါပေမဲ့တန်ရှင်သောဝိညာဉ်တော်အပြင်နိုးထလာတဲ့အခါမှာသင်ဟာရက်တန့်လို့မရတော့ဘူးဖြစ်လာလိမ့်မယ်သင်ရဲ့သက်တာထဲမှာဖခင်မီးကလောင်ကျွမ်းနေလိမ့်မယ်သင်ဖခင်အမှုကိုဆောင်ခြင်းလာလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်အမငားအနေနဲ့ကျွန်မတို့ဖက်ခါဆိုတဲ့အတိတ်ဘယ်ကဘာလဲဆိုတော့ညံမျက်စိဖွင့်ခြင်းလို့အဓိပ္ပာယ်ရတယ် open the understanding လို့အဓိပ္ပာယ်ရတယ်လူတွေညံမျက်စိကိုဖွင့်ပေးခြင်းအပခါဆိုတာယေရှုကသူတို့သမီးကိုပြင်ဆင်ပါလို့ပြောတဲ့အခါမှာဘလို့ပြင်ဆင်စေခြင်းလားညံမျက်စိပွင့်ပြီးတော့ပြင်ဆင်ပါငါရဲ့သူတို့သမီးယေရှုလိုချင်တဲ့သူတို့သမီးကခပိမ့်ပိမ့်သူတို့သမီးမဟုတ်ပြောမယ်ဆိုယေရှုဘာပြောလဲဆိုဘာပြောလဲနားမလည်ဘူးအဲ့လိုမျိုးသူတို့သမီးကိုယေရှုမလိုချင်ဘယ်နှယောက်လိုချင်လဲအဲ့လိုသူတို့သမီးဘာသူမှမလို့ခြင်းမလို့ခြင်းမထင်နဲ့အញ្ញအញ្ញတုံးတဲ့လူတော့ဘာသူမှမလို့ခြင်းဟုတ်လားဘာပြောရလဲအဲဟုတ်လားနားမလဲဘူးပြန်ပြောနော်အဲ့လိုမျိုးမလို့ခြင်းဘာသူမှဒီနေ့ယေရှုလည်းအဲ့လိုပဲသူရဲ့သရိုသမီးကိုယေရှုလိုချင်တဲ့သရိုသမီးကပညာရှိသောသရိုသမီးဖြစ်တယ်အချိန်ချိန်လေးခုနပြောတယ်မဿဲခန်းကြီး25မှာလည်းပြောပညာမဲ့တဲ့သရိုသမီးကိုထားခဲ့တယ်ဟုတ်လားပညာရှိတဲ့သရိုသမီး9ယောက်ကိုပဲခေါ်သွားဘာမှမရလဲပညာရှိတဲ့သရိုသမီးကိုယေရှုမျှော်လင့်နေဆိုတော့ကျမတို့တွေ့ရတယ်prudence ဆိုရဲပညာနဲ့ပြည့်စုံတော့သူဖြစ်ဖို့ကျမတို့ကိုမျှော်လင့်အဲ့ဒီပညာကအတန်းပညာနဲ့မဆိုင်ဘူးသင်သူငယ်တန်းတော့မတက်ဘူးလို့စိတ်တကြစရာအကြောင်းမရှိဘူးအဲ့ဒီပညာကအတန်းပညာနဲ့မဆိုင်ဘူးအာမင်အဲ့ဒီပညာကသာရဖျားကိုတည်ကျွမ်းခြင်းဖြစ်တယ်ဖျားသခင်နဲ့မိသားယာဖွဲ့ခြင်းအပြင်ရလာတော့ပညာယေရှုကကျမတို့ကိုကျမတို့မမြင်ဝိညာဉ်ရမှာမြင်နိုင်တဲ့မျက်စိကိုပေးနိုင်တော့သူဖြစ်တယ် hallelujah ဒါပေမဲ့ကျမတို့ကမြင်ခြင်းနဲ့စိတ်ရှိဖို့တော့လိုတယ်အကျမရိနော်ဒီအကြောင်းအရာကိုယေရှုပြန်လေးပြီးရှင်ပြန်ထမြောက်တဲ့အခါမှာမြင်ရတယ်ရှင်လုကာခရစ်ဝင်ခန်းကြီး24အငယ်55နဲ့46မှာတွေ့မလားတွေ့ပြီဆိုသူတို့ကဖတ်ရအောင်ထိုအခါကျမ်းစာကိုနားလေစေခြင်းဟာတပည့်ရိုရီညံကိုဖွင့်တော်မူလျင်ထိုတို့ကျမ်းစာလာ၏ထိုတို့သခင်သည်ခရစ်တော်သည်အသေးခံ၍သုံးရက်မြောက်သောနေ့၌တည်ခြင်းမှာထမြောက်ရမည်အဒါအင်းမောက်မြို့ကိုသွားတဲ့လမ်းမှာသူတပည့်တွေနဲ့တွေ့တယ်နော်အဲ့ဒီအခါမှာယေရှုကတနီယာရောက်တဲ့အခါသူတို့နဲ့စကားပြောတယ်အဲ့ခါမှာဘာလုပ်ပြီးလဲဆိုယေရှုကသူတို့ကိုကျမ်းစာရဲ့အနက်ကိုနားလည်နိုင်ဖို့အတွက်တပည့်တော်ရဲ့ညံကိုဖွင့်ပေးတယ်ဒါပါလေဖခါလုပ်ပေးတာသူတို့ရဲ့နားလည်နိုင်တဲ့ညံကိုဖွင့်ပေးတာအဲကြောင့်ကျွန်မပြောတယ်ဒီညံကအတန်းပညာညံနဲ့မဆိုင်ဘူးဖြစ်တယ်အတန်းပညာညံမဟုတ်ယေရှုဖွင့်ပြပေးတဲ့ညံအာမင်အဲ့သူတို့သမီးကဘာဖြစ်ဖို့ရတော့ယေရှုအလိုရှိလဲဆိုပညာနဲ့ပြည့်စုံဖို့လိုတယ်ယေရှုဖွင့်ပြပေးတဲ့အရာတွေကိုခံရတော့သူဖြစ်ဖို့လိုတယ်ပြောပါငါ့ကိုဘုရားသခင်ဖွင့်ပြပေးခြင်းတယ်ဝိညာဉ်ရအရာတွေငါနားလေလာမယ်လောကမှာငါဟာပညာရှိတဲ့သူဖြစ်လာလိမ့်မယ်အာမင်ပညာရှိတဲ့အသက်တာနဲ့ကျမတို့ကိုဒီကာလမှာယေရှုကသွားစေခြင်းတယ်ပြင်ဆင်ပါလို့ပြောတဲ့အခါမှာအခုကာလမှာပညာရှိရှိအသက်ရှင်ပါလို့ယေရှုကပြောနေတာယေရှုရဲ့သရိုသမီးကပညာမဲ့ခဲ့တော့မဟုတ်ပညာရှိခဲ့တော့အခုကာလမှာအသက်ရှင်ဖို့ယေရှုအလိုရှိရယ်
Hallelujah. Yeshua the Rodamia Akuchima, Pinya Ship, Blue Tashiamele, Tomorrow Epa or Sakanina and a Sangani, Sashima, Pinya Shiri at the Dajau, Jumaru Duyar. Tojam Pinya make it on the whole, Pinya Shikedo, say same Nimye, Chinsam Yaja, the deep Ujalo. Amen. Pinya make it on Pinya Shikedo, Loame, Yakuni Gala, the Soyo Dojam Chengala, you know Jalo. Pinya Shiri, a palo de Rele, Nea Gala, you know Biro Atashene. ยิชัวตรุธมิยปะคะเปญสินมาลุเปียวเรคามาปัญญาชีพี่รออเฉิงกาละကိုยวยနှုတ်အသက်ရှင်နေသူဖြစ်စေခြင်းတယ်ခရစ်တော်ရဲ့သရိုသမီးတွေကျမတို့ရဲ့အတ္တဒါအချိန်ကိုတန်ဖိုးထားပြီးတော့အသက်ရှင်နေရလားအချို့တွေကအချိန်နေအရန်ပေါ်တယ် waste load အဲ့ဒီခုနစက်နှစ်နှစ်ပဲတန်တဲ့ရှင်ရမယ်ဆိုရင်တင်မှာရက်ပေါင်းဘယ်လောက်ပဲရှိလဲသိလားနှစ်တောင်းလေးတောင်ပဲရှိရနှစ်တောင်းလေးတောင်ဆိုခဏလေးကုန်သွားတတ်တယ်ဆိုတာသိတယ်မလားအကယ်လို့တင်ဟာအသက်20ခုနှစ်တိအသက်ရှင်ပြီးပြီဆိုရင်တင်ဟာတင်အသက်1000ကိုတင်သုံးပြီးသွားပြီဖြစ်တယ်ကျွန်တော် game ဆိုရင် အချိန်အများကြီးမရဘူးနှစ်တောင်းလေးတောင်မှတောင်းကတင်ကုန်နေပြီဆိုတော့အချိန်ဆိုတာအရန်ကိုတန်ဖိုးရှိရအဲ့ဒီအချိန်မှာပညာရှိစွာနဲ့အသက်ရှင်ဖို့ရန်ယေရှုကသူ့ရဲ့သရိုသမီးကိုအလိုရှိရသရိုသမီးတွေပညာရှိပြီးအချိန်ကိုတန်ဖိုးရှိစွာအသုံးပြရမယ်အချိန်ကိုမဖြုံးပါနဲ့တင်အချိန်ပေးတဲ့နေရာမှာတင်တိုးတက်လာလိမ့်မယ်တင်ဘာကိုအချိန်ပေးလေ နှုတ်ကပတ်တော့ဖတ်ခြင်းမှာအချိန်ပေးရင်နှုတ်ကပတ်တော့မှာတင်တိုးတက်လာလိမ့်မယ်။တရားဟောရပြီးမှာအချိန်ပေးရင်တိုးတက်လာလိမ့်မယ်။အရေးမကြီးတဲ့နေရာမှာအချိန်ပေးရင်ဘာမှမတိုးတက်လာဘူး။အရေးမကြီးတဲ့နေရာမှာတိုးတက်လာရင်လည်းသိမကောင်းမှုဖြစ်တယ်ဟုတ်လားမဟုတ်လား။ Okay အဲ့တော့ကျမတို့ဒီပညာရှိပြီးတော့အသက်ရှင်နေသရိုသမီးပညာရှိစွာနဲ့ပြင်ဆင်နေတဲ့သရိုသမီးဖြစ်စေခြင်းတယ်။ကျမတို့ကောင်
be near my tone. Jamal Biosi Amaluba. I mean, Pian can tea day. Pinya Shiva. Pinya Shira drew the mia. Sine. Quapalare. Drew the me say how she. Pinya made it through the mia. Quadopalare. Sima pala. Pinya Shira drew the mia. Quaco. Sio. Palare. Rebe Palace sees what tension or winning. Pinya Shira do attention of winning on a shout lane. Winning on it and you make the higher poet at that shire. Tension of winning on it and near a matuala at that. Namela cannot be read at that. Bait the ching of sang at that near and shire. Amen. Tomorrow, Pinya Shibi, Neya Calarigo, Pietava. A deep pecker, a chang hachani. Jamadinima, wing other. You go marmaru. The name at the Tomming Las and Buego, Winjane Soye, Tomming Las and Bueha Yumji Dure Alo, Yeshu Wimpoya and Rasana Shibime, Ludaino Wiamamo, Pinya Shire, throw the Mirigada, Pinsen Tare, throw the Mirigada, Mingalas and Bue Wiamapit. A little bit of getting Jimmy out, Lodge Mamma Solo, Eluria, Tarata Goyavari, Kangi Wiamaba. Tame. Minglas and way winning to their pinsent tarry through the media babes. Erchimaru Pagani Piro. Tiabaga look be me a yaw. Mankans want it. Don't be a mulure. Let come poyan lure. How did Jamari Jose Atomunis on a pinsent I mamma ho? You should Jamaru go pin baby. Open. God. Care. Open our understanding. Jamari. Yam Yassi, Goro Pim Beba. Goro Bobiro Chisiva. General Jamari, a pine sari. Goro thank you, Beba. Mold us, change us. Amen. General Dogo, no Taziva. General Pinya, she's what at the shin at the road and be the Pisiva. Pacac. Yeshua
သူရဲ့ချစ်ချင်းမြတ်တာအားလုံးကိုပေးသလိုသူတို့မိရလဲယေရှုကိုသူ့ရဲ့ချစ်ချင်းမြတ်တာအားလုံးကိုပေးဖို့မျှော်လင့်တယ်ယေရှုရဲ့ထိုဗျာဒိတ်ကျမ်းကိုကျွန်မခဏလောက်ပြန်ကြည့်စီခြင်းနဲ့ဗျာဒိတ်ဆက်ချောင်းဗျာဒိတ်ခန်းကြီးဆက်ကိုမှာကောင်းကင်တမန်ကလည်းတိုးတငယ်မင်္ဂလာဆောင်သူဖိတ်ခေါ်ခြင်းခံရသောသူတို့ဒီမင်္ဂလာရှိကြ၏ဟုရေးထားလို့ ဤစကားဒီထာဝရဘုရားကြီးနှုတ်ကပတ်တော်ဆင်ဆင်ဖြစ်၏ဟူ၍၎င်းငါအားပြောဆို၏မင်္ဂလာဆောင်ကိုယေရှုဟာတန်ဖိုးထားတယ်ဒီတဲ့တင်ရောကျမတို့ရဲ့ mindset ထာဝရအရာကိုမြင်ပြီးတော့ပြင်ဆင်ဖို့ရယေရှုကရောဟန်ကိုရေးခိုင်းလိုက်တယ်ကျမတို့လောကမှာချစ်စရာပြင်ဆင်စရာတွေအများကြီးရယ်အမေထာဝရကာလအတွက်ယေရှုကိုချစ်ပါထာဝရကာလအတွက်ပြင်ဆင်ပါအာမင်ဟာလေလုယာ